ဣရိမန္တေတေရုဓမ္မဝေယဝိသအပွဲတာဆယ်ရင်ချင်းပါတယ်ညနေခင်းအာယုဒါနဓမ္မပပင်ရဲ့ဘုန်းကြီးတို့အာယုဒါနရည်ရွယ်ချက်ဘုန်းကြီးတို့တော်တော်လေးပြောပြပါမယ်ပါဠိရှင်မျိုးတော်တော်နှံ့အောင်ဘုန်းကြီးတို့အာယုဒါနရည်ရွယ်ချက်ကိုပြောပြထားပြီးသားဖြစ်ပါဟုတ်ပါတယ်။လောင်းကြီးတဲ့သူကျောင်းတော်သူကျောင်းတော်သားများနဲ့ဆရာဆရာမများအဖွင့်တို့ဒီရက်နေ့ဒီရက်ဘွဲမှာလက်ငတ်တတ်ပြီးတော့ပြောပြရစီတော့အာယုဒနာလို့ဆိုတဲ့ဇလုံးဟာအသက်အလှူလို့ပြောတည်ပြရပါတယ်။အများသိထားတဲ့ဇီဝိဒဒါနဆိုတဲ့ဇလုံးနဲ့အတိတ်တွေချင်းတူပါတယ်။ဇလုံးရင်ပွဲပြင်တဲ့အတိတ်တွေချင်းတော့အတူတူပဲဒီဇဂိုင်းမှာဖြစ်သွားတဲ့ရေခင်းမှာကိုရှိ88ကဇဂိုင်းမှာဖြစ်သွားတဲ့ရေခင်းမှာဒီလူခွင့်အရေးတိုက်ပွဲလို့ဆိုရမယ်ပေါ့ The Battle of Human Rights လူခွင့်အရေးတိုက်ပွဲမှာအသက်ဆုံးသွားကြတယ်အဲငါလူနိုင်ငံသားတော်တော်များများတွေကမိဘနှစ်ပါးစလုံးအသက်ဆုံးသွားပြီးတော့မိမဲ့ဖားမဲ့အမိရောအဖရောတစ်ခုစလုံးကင်းမဲ့ပြီးတော့ကြံရင်းရှာတယ်အရွယ်မရောက်သေးတဲ့ကလေး3ယောက်ရှိပါတယ်စကိုင်းမျိုးတဲ့ကဥဝင်ထဲအဖဖြစ်သူဥဝင်ထဲအမိဖြစ်သူမတ်တင်ဝင်းကြီးတို့ကအဲ့ဒီတဲ့ဘက်မှာဘွေချင်းကြီးတခါတည်းသေဆုံးသွားကြပြီးတော့အသက်6နှစ်သားမောင်အောင်မျိုးတန့်ရယ်3နှစ်သမီးမဖြူဖြူတန့်ရယ်3လသမီးကလေးမဟန်နှင်းစီရယ်ဒီ3ယောက်သားတို့ဟာအမေပေနှုတ်သားတိုက်ပွဲမှာကြာဆုံးသွားပြီးတော့သူတို့3ယောက်ကအမိမဲ့အဖမဲ့ဖြစ်ပြီးတော့ကြံ့ရည်နေပါတယ်အဲ့ဒီကလေး3ယောက်ကိုဘုန်းကြီးတို့ကငွေပင်ဆိုင်ပြိုးထားပြီးတော့ထောက်ပံ့ဖို့လို့အစီအစဉ်နဲ့အစီအစဉ်အဲ့ဒီတရားပွဲကိုဒီကနေ့ခွန်ကြီးတို့ကထုအာယုဒါနတရားပွဲလို့ဒီလိုခေါ်ပါတယ်ဒီပန်းငယ်သမီးငယ်3ယောက်သားတို့အတွက်ယခုခွန်ကြီးတို့သောက်ပန်တပ်ပြီးတဲ့ဝေခါ2000ဝယ်လောက်ရထားပါတယ်ခွန်ကြီးတို့အနည်းဆုံးခွန်ကြီးတို့5000လောက်ရချင်တယ်ဒီကလေးတွေအတွက်ဝေပင်ဆက်ပြီးတော့သူတို့နာမည်နဲ့ဝေစုစာအုပ်ကလေးလုပ်ပြီးတော့အင့်ကျော်တဲ့ကောမဒီတရားဖွဲ့ပြီးခွန်ကြီးတို့ဆောင်းရှောက်ရှုအပ်ထားပါအဲ့ဒါကိုအာယုဒါနသူတရားပွဲလို့ဆိုပြီးတော့ဒီကနေ့မြို့တော်သူမြို့တော်သားများအားပြီးပြီးပြီးတော့ဆင်ရင်ချင်းပါခြင်းဖြစ်ပါတယ်ဘုရားရဲ့ဆုံးမကိုလိမ့်နိုင်ကြတဲ့သူတော်ရှင်တို့မှအဲ့ဒီမနောကမေတ္တာကရုဏာအလွန်အားကောင်းပါတယ်ဇန်တမပတ္တိရပြီးတော့မြမပြည်တက်တဲ့အထီးကိုအားကောင်းတယ်လို့ဒါခွင့်တို့ယုံကြည်တယ်ဝဇီကံမေတ္တာဝဇီကံကရုဏာသတ္တဝါတို့ချမ်းသာကြပါစေသတ္တဝါတို့ဒုက္ခမဖြစ်ကြပါစေနဲ့ဆိုတဲ့နှုတ်ကမပြတ်မပြတ်ရွတ်ဆိုးတဲ့ဝဇီကံမေတ္တာကရုဏာလည်းပဲအလွန်အားကောင်းကြပါတယ်နှုတ်ကရွတ်ဖို့လည်းပဲဘယ်သူမှမလင်းကာယကံမေတ္တာကာယကံကရုဏာသတ္တဝါတို့ချမ်းသာကြပါစေဆိုပြီးတော့ချမ်းသာဆောင်လုပ်ငန်းကိုကာယကံမြောက်လောကီဆောင်ရွက်ခြင်းသတ္တဝါတွေဒုက္ခမရောက်ကြပါစေနဲ့ရောက်နေတဲ့ဒုက္ခရှင်ဒုက္ခရောက်နေတဲ့သတ္တဝါတွေလည်းဒုက္ခမှလွတ်ပါစေဆိုပြီးတော့ဒုက္ခမှလွတ်ချောင်းလုံငန်းကိုလည်းပဲကိုတိလည်းတော့ဆောင်ရွက်ခြင်းလို့ဆိုတော့ကာယကံမေတ္တာကာယကံကရုဏာဘိုင်းတော့ဘုန်းကြီးတို့ဘုရားဘာသာသူတော်ရှင်တွေမှာလိုနေသေးတယ်လို့အဲ့ဒါကိုဘုန်းကြီးတို့ကဒီနေ့တိုက်တွန်းနေပါလားမနောကံဝဇိကံအကောင်းတော်လည်းပဲကာယကံပိုင်းမှာလိုနေသေးလို့ဒါဘုန်းကြီးတို့တိုက်တွန်းတာကာယကံဝဇိကံမနောကံရဲ့လို့ကံ၃ပါးအဲ့ဒီမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဓမ္မစည်းရာတရားများကို၃ဆင့်ထားပြီးတော့ပွားများတဲ့အခါမှာမနောကံဓမ္မဝိဟာရဓမ္မစရိယာကိုကျင့်သုံးလို့ရှိရင်ဓမ္မဒီအထိရောက်ဇန်သမာပတ္တိရပြီးတော့တကူကြီးတာဘုန်းကြီးတို့
အားလုံးလည်းနားလည်ထားကြတယ်ဒုက္ခရောက်သူတို့ကိုဒုက္ခမှလွတ်မြောက်အောင်ဆောင်ရှောက်ခြင်းရယ်ချမ်းသာစေခြင်းလည်းဆိုရင်တကယ်ချမ်းသာရချမ်းသာကြောင့်လုံကောင်းကိုဆောင်ရွက်ပေးခြင်းရယ်ဆိုတဲ့ကာယကံဘိုင်းမှာကတော့ဗုဒ္ဓကိုမယုံကြည်တဲ့တခြားပုဂ္ဂိုလ်တွေနဲ့ရှင်ကြည့်လို့ရှိဗုဒ္ဓဘာသာသူတော်စင်တွေမှာအနှဲပါလေအဲ့ဒါကြောင့်ဒီကလေးဒီလုံကောင်းကိုကာယကံမြောက်ကျောင်းသံပြီးတော့လောကန်ဆောင်ရွက်ကြဖို့ဒီကလေးတရားဘွဲမှာဘုန်းကြီးတို့တိုက်တွန်းလိုက်ပါတယ်။ကာယကံမြောက်ဖြစ်တဲ့လောကရောက်သူတို့အားစောင့်ရှောက်ခြင်းရဲ့လောကရောက်သူပြည့်စုံမရောက်သူပြည့်စုံတတ်တော်တွေကိုတဏှီတညွတ်တဲ့ချမ်းသာစေခြင်းရဲ့ဆိုတဲ့ဒီလုံလန်းနှမျိုးမနောကံဖြစ်အဲကာယကံမေတ္တာနဲ့ကာယကံကရုဏာလုံလန်းကိုတိတိရောက်ရောက်ကာယကံမြောက်ဆောင်ရွက်ကြဖို့အဲ့ဒီတဲ့ဘုန်းကြီးတို့အာယုဒနာတရားပွဲဆင်းရဲကျင်ပရာရှင်ဖြစ်ကြောင်းပါဒီညပြောပြီးလို့ရှိရင်ဘုန်းကြီးတို့ပြိဿာဘံဘုရားကံလို့ကဘုန်းကြီးတို့ဟောကြားတဲ့အစီအစဉ်တိုင်းနဲ့ဘုန်းကြီးတို့ဓမ္မကထာကိုဆက်ပြီးတော့ဟောကြားရအောင်ဘုန်းကြီးတို့ဟောကြားတဲ့ဓမ္မကထာအစီအစဉ်ကတော့ကောင်းစဉ်တော့တစ်ခုသေးသေးတတ်ထားတဲ့ပုံတရားအသွားအလာနဲ့တရားအိမ်ကတော့ဘုန်းကြီးတို့မျိုးစီမျိုးစီဟောကြရအောင်။ကောင်းစဉ်မှာကတော့ဘုန်းကြီးတို့ဟောကြားနေတဲ့အစီအစဉ်မှာကရာဇောဝါဒနဲ့ဖြစ်ပါတယ်။ရာဇောဝါဒမင်းအဆုံးမရဲ့ဆိုတဲ့တရားကိုပဲဆက်ကြရအောင်။မလိမ္မာသေးဆက်ဆုံးမတာပေါ့လား။ဒိဋ္ဌိကဘာတရားပါလဲ။ရာဇောဝါဒမင်းအဆုံးမခြင်းတဲ့ဒီကထာကိုဒီကနေ့ဆက်ကြရအောင်မင်းအဆုံးမတဲ့နေရာမှာအထက်ကိုရှိတဲ့ဓမ္မရာဇဓမ္မဘုရောဘုန်းကြီးတို့လည်းမလွတ်နိုင်ဘူးပေါ့လေသူကတော့အထက်ကိုပဲဓမ္မရာဇဓမ္မမင်းတို့ချင်းအပ်တဲ့တရား၁၀ပါးကိုဘုန်းကြီးတို့ဇမန်လေးကပြောထားတယ် The duty of king မင်းတို့ရဲ့တာဝန်တရားများ The rule of king ဒါမင်းဆိုပြီးတော့ရှင်းတော့ငါတော့ရာဇာရာဇာဘယင်ဘယင်လို့ဆိုတာကိုဘယင်ဆိုတော့အဲ့ဒါ king ရဲ့ဘက်ပါတာပြန်ထားတယ် The duty of king The code of king The rule of king လို့အဲ The principle of king ဆိုပြီးတော့ဒီလိုပဲပါတာပြန်ထားတယ်လန်ဒန်ပါဠိတဲ့ society ရဲ့ဘေးကင်းမှာဒါပေမဲ့ဒီကနေ့ဘုန်းကြီးတို့နိုင်ငံတော်ရဲ့အခြေအနေကတော့ကင်းမဟုတ်ဘူးဘယင်မဟုတ်ဘူးအဲ့တော့ဘုန်းကြီးတို့ပြောင်းလဲရအောင် The duty of government ပေါ့ The code of government ပေါ့ The rule of government ပေါ့ The principle of government ပေါ့အစိုးရကျင့်ရမယ်ကျင့်ဝတ်များလို့ဆိုလိုက်ကြအောင်အစိုးရဆိုတာမင်းပဲသူရာဇာပဲပရဇာဆိုတဲ့ပုဂ္ဂိုလ်ဘုန်းကြီးတို့စေကဝတိသုတ်တန်ကြီးမှာအထာကထာတောင်မဟုတ်ဘူးပါဠိတော်ကြီးမှာပြောပြထားတယ်ရာဇာပုတ်ရဲ့အဖွဲ့ commentary ရှိပါဠိတော်ကြီးမှာပဲစေကတာမဟုတ်ဘူးပါဠိတော်ဆိုတော့တဘာဥစကားမြတ်စွာဘုရားစကားပေါ့မူရင်းစကားကိုပါဠိတော်ခေါ်တယ်အဲဒီမှာပြောတော့ဆိုတော့ဓမ္မေနရေစီတိတိရာဇာတိအဘိနိပတံလို့ဒီလိုပြတယ်ဒါပါဠိတော်ဓမ္မေနပရိရိစေတိတိရာဇာရာဇာဆိုတာပါဠိလို့ဆိုရင်တိုင်းပြည်သားလူအများတို့ရဲ့စိတ်နှလုံးကိုတရားသဖြင့်ပျော်ရွှင်နှစ်သက်စေတယ်တိုင်းပြည်သားတို့ရဲ့စိတ်နှလုံးကိုဘာဖြင့်ပျော်ရွှင်စေပါသလဲတရားသဖြင့်ပျော်ရွှင်နှစ်သက်စေအဲ့ဒီပုဂ္ဂိုလ်မျိုးကိုဘာခေါ်လဲရာဇာတိုင်းပြည်သားလူအများရဲ့စိတ်နှလုံးကိုတရားမဖြင့်ကြောရွှင်စေရည်နှစ်သက်စေရည်ကျင့်သက်စေရည်ဆိုရည်အစိုးရမျိုးကိုပါခေါ်ရာဇာအေးတရားသဖြင့်မကြောရွှင်စေဘူးစိတ်နှစ်စေရည်ဆိုရင်တော့ရာဇာဆိုင်ရင်တော့မဝင်များဘူးလို့ဖြစ်သွားမှာပဲဤတော့ဓမ္မေနပရိရိစေတိတိရာဇာတိအခရအတိနိဗ္ဗတံသက္ကဝတိသုတ်တမ
ပါရမီရတ္တဇလေတိုင်းသူပြည်သားလူရှင်အများတော်ကိုဓမ္မေနတန်ရာသဖြင့်ဝါတယံနဲ့သမေနလျောကြီးစွာရေစေတီတေခြေလက်စေတံနှစ်သက်စေတာပျော်ရွှင်စေတတ်တဲ့အတွက်ကြောင့်ရာဇာတိရာဇာဟူ၍အခရဏနာမသူ့ရဲ့အမည်နာမဟာဥပနိပါတံကောင်းစွာမသိဖြစ်ပေါ်၍လာခဲ့ပါမည်တည်း။အာမေန်။တရားသဖြင့်တည်သူပြည်ပန်းသောအိစိတ်ကိုပျော်ရွှင်နှစ်သက်စေတတ်သောကြောင့်မခေါ်ရသလဲ။အဲ့ဒီဘုန်းကြီးပြောပြထားတဲ့ဘာသာပုံရဲ့ definition ကိုဘုန်းကြီးတို့ပြန်သားတာသိကျိုက်ပုံမပေါ့တရားသဖြင့်ကျင့်လက်စီတဲ့မင်းတို့ကိုရာသာလို့ဘုန်းကြီးပြောပြတယ်ဒီ University ပြိဿကသိကျိုက်ပုံမပေါ့ငါတိကျတော်တော်ပြော့သွားတယ်သိကျိုက်ပြီဆိုရင်တော့ဒါတို့အပါရိယခေါ်လိုက်တယ်လို့ဘုန်းကြီးဒီလိုထင်တယ်သိမကျိုက်သေးလို့တို့ဒါတို့မပေါ့ဘယ်ကွက်ကြမှာကျိုက်သွားမလဲတော့မသိတရားသဖြင့်တိုင်းပြည်ကိုကျင့်နဲ့ပျော်ရွှင်စေရမလို့အဲ့ဒါရာဂါပါဆိုတော့ဟမ်ကိုရောဥစ္စာဟုတ်တော့ဘောဘူးလို့သူတို့တွေးတွေကိုပေါ်တယ်ဒါမကြိုက်ဘူးသူတို့မသိပါတော့မပေါ်ကြည်လားဘာပဲဖြစ်ဖြစ်စာရှိကိုတော့ခွန်ကြီးတို့ပြောရမှာပဲဓမ္မေနပရေဟိတိရာဇာတိအခရံဥပနိပါတံဓမ္မေနတရားသဖြင့်ဝါတယံနဲ့သမေနလျော်ညီစွာပရိသုရဝရေကိုဝါရတ္တဇလေတိုင်းသူပြည်သားလူရှင်များတို့ဟောရေစေတိတိပျော်ရွှင်စေတာနှစ်သက်စေတာခြေနာစေတာတို့ကြောင့်ရာဇာတိရာဇာရဲ့နာမံအမည်ကဥပနိပါတံကောင်းစွာမသိဖြစ်ပေါ်၍လာခဲ့ပါမည်တည်းအလိုက်နဲ့ပါမကြိုက်လဲပါဘူးခေါ်ပေါ့ဗျာအဲ့ဒီလိုနဲ့အလိုက်နဲ့လေးတွေဟလားဟောဟောမဟောဟောဟောပါရဲ့ကြိုက်ချင်မကြိုက်ကြိုက်ကြိုက်ပါရဲ့တူတူမတူတူတူပါရဲ့လှုပ်လာခဲ့ရတဲ့အလေးအချင်းဟာ20နဲ့6နှစ်ကြာသွားပြီအချင်းစိုးလာအချင်းငောင်းလာမသိဘူးဆွဲပြီးတော့နေတာလက်ပေါင်းများစွာကြံသွားတယ်အဲ့ဒီကြီးကြီးကဘုမမနဲ့ချော်ချော်ဟောအဲ့တော့မင်းတို့ကြည့်အပ်တဲ့တရား10မျိုးတည်းနာပတ်30ဟာပြိတ္တကြီးမှတ်လိုက်ပါအဝိရောဒနာပါတဲ့အဲ့ဒီအဝိရောဒနာဆိုတဲ့ဥစ္စာဟာဘုန်းကြီးတို့ပြိတ္တကြီးတောင်းဆိုနေတဲ့ဒီမိုကရေစီပဲမင်းတို့ရဲ့ကျင့်ဝတ်10မျိုးထဲမှာမင်းတို့ရဲ့ကျင့်ဆုံး10ပါးထဲမှာမင်းတို့ရဲ့လိုက်နာအပ်သောစီကံဥပဒေ10ချက်ထဲမှာယဟန်အသက်ဒီဝိလီစစ်တပ်ရဲ့အသက်ဒီစီကံနိုင်ငံတော်ရဲ့အသက်ဒီဥပဒေလေးသုံးခုတော့ပြောသွားတယ်အစိုးရရဲ့အသက်ပါဆိုတာပြောမသွားဘူးပြောမသွားနော်အဲ့ဒီပြောမှာပါတာလေးတွေကိုဘုန်းကြီးတို့ကဖြစ်သေးတယ်ဒီကနေ့ဖြစ်သေးနေပါတယ်ကြားပြီပါသေးဝတ်တော်ဤမြေသက်သေညွန့်သည်ဆိုတာမျိုးပေါ့ဟုတ်လားကြားအောင်ပြောပါလေအဲ့ဒါမင်းတို့ရဲ့အသက်ပြီပါလဲလို့ဆိုလို့ရှိရင်ဟောဒီခုတ်တော် government rules of governmentprincipe of government data raza dama အဲ့ဒါသူတို့အသက်ပဲအဲ့ဒီကျင်းဝတ်10ခုပြည့်ပြီဆိုရင်အဲ့ဒါသိပြီပဲယဟန်ညတော့ဗာသိလဲဝီပြီးပြည့်ရင်ယဟန်အသက်သေးတယ်လို့ဒါပြောတော့ပြောချင်တယ်တိတိကြီးတော့ပြောမသွားဘူးပြောတော့ပြောမသွားဘူးအဲ့ဒီကြီးတော့သူညွှန်းရင်တော့ညွှန်းမပေါ့ဘူးပြောတော့ပြောမသွားဘူးယဟန်အသက်ဝီပြီးလို့တော့ပြောသွားတယ်တရဲ့အသက်ကြီးစီကံလို့တော့ပြောသွားတယ်။နိုင်နောက်ပြီးတော့တိုင်းပြည်ရဲ့အသက်ကြီးဥပဒေလို့ပြောသွားတယ်။ယဟန်တိုင်းတိုင်းပြည်တခုတူချမ်းသာဖြစ်ခဲ့
အဲ့ဒီကျန်တာလေးကိုဘုန်းကြီးတို့အတွက်ခြံထားခဲ့တာလို့ယူဆပြီးတော့ဘုန်းကြီးတို့ကဒီကနေ့ဖြည့်ပါတယ်ဗျာနိုင်ငံဆိုးရရဲ့အပ္ပဒီတဲ့ပရိဒါယမင်းချင်းတရား၁၀ပါပါမင်းတို့ရဲ့လိုင်နာအတော့ဥပလေ၁၀ချက်ပါ၁၀ချက်ကိုသာဥတည်လို့ပြောပြောနေရတယ်တကယ်အကုန်ပြည့်စုံပြောရင်၁၀ချက်မကနာယကဂုံ6ပါးလဲတာမင်းချင်းပဲအပရိဟန္နိယတရား9ပါးလဲမင်းချင်းတရားပဲဖြစ်ပါတယ်သင်္ဃဟတရား4ပါးဆိုတာလဲမင်းချင်းတရားပဲအဲ့ဒီသင်္ဃ4ပါးအပရိဟန္နိယတရား9ပါးနာယကဂုံ6ပါးမင်းချင်းတရား10ပါးတရိတရိဟာမြတ်စွာဘုရားဘ누구ဟောတယ်လဲဆိုပရိသတ်ကြီးမင်းတွေကိုကြီးဟောသွားတာဘုသူဟောပါ့။အဲ့ဒီတော့မှအဲ့ဒီသုတ်တန်တွေကိုဖတ်ပြီးတော့ဘုန်းကြီးတို့ကနားလည်လိုက်ရတာနားလည်လိုက်ရတာဘာနားလည်လိုက်ရလဲဆိုတော့ဩတို့ဘုရားများလည်းပဲနိုင်ငံအရေးဟောတော်မူရှာတာပဲလို့ဆိုပြီးတော့အတက်သွားတယ်ပေါ့လေ။နောက်မင်းကိုယ်တော်တွေမဆိုင်တာပြောနေတယ်ဆိုပြီးတော့ဆွဲဆွဲကဂျင်းဂျင်းတင်ဟောအောင်မင်းတင်တရား10ပါးအပိယနိယတရား9ပါးပြီးတော့နာယကတရား6ပါးသင်္ဃဟတရား4ပါးသင်္ဃဟတရားကြတော့4ပါးကို2မျိုးဟောတယ်တနည်းအားမှ2မျိုးဟောတယ်နောက်တနည်းအား2မျိုးဟောတယ်ဒါမင်းတို့ချင်းရမယ်တရားအဲ့ဒါဒီအကောင်လုံးမြတ်စွာဘုရားဘသူကိုဟောတယ်လဲဆိုရင်ရှင်မယင်းလေးကိုရှိဟောပြခဲ့တာဘသူတွေကိုဟောပြခဲ့အဲ့ဒါကြောင့်ဘုန်းကြီးတို့သက်တာရရဘုရားဟောတဲ့နိုင်ငံကြီးတိုက်ဟောရဩတို့ဘုရားဟောသွားတာတို့လည်းလိုက်ပြောမှာပဲဆိုပြီးတော့လေအဲ့ဒါအခိုင်မာပေါ့နော်ကောင်းပြီဒါနသီလံပရိစ္ဆာသံဣစ္ဆဝမတ္တဝတ္တပံဧကောတံအဝိဟိသင်္စာခန္တိသာအဝိရောတနံဒါနံပေးကံခြင်းပေးကံခြင်းဘာလို့ပေးရမှာလဲလို့ရင်အဲ့ဒီပုံအရာတိုင်းပြည်သားလူအများစားဖို့နေဖို့ဝတ်ဖို့ရှင်မင်းကလုံလုံလောက်လောက်ပေးတဲ့အဲ့ဒါဒါန arms given to the most charity the most generosity ဒါမင်းရဲ့ရှင်ဝတ်တပါတိုင်းပြည်စားလောက်အောင်မပေးရင်လည်းပဲဒါမင်းရှင်ဝတ်ဘာဖြစ်ပြီလဲပြက်ကြီးလာခုအဲ့ဒါကိုဘယ်လိုအခြေအနေမှာရှိလဲ။ပါဠိတစ်ခုမရှိရအောင်။မာရလတိဒုတိယကသီလဒုတိယကသီလအနည်းဆုံး၅ပါးသောသီလကိုစောင့်ခြင်းရမယ်တဲ့ဒါမော်ရယ်လတီပါ။ဘာချူလို့လဲဆိုခြင်းဆိုပေါ့။ဘာမသီလမြဲပါစေတဲ့သတ္တာတွေလိမ့်ဆက်ခြင်းစိတ်ဓာတ်တွေမလုံးနဲ့လူဓာတ်တွေလိမ့်နာတွေမလုံးနဲ့ဒါမင်းတို့ကျင့်ရမှာဘယ်လိုတော့အဲ့ဒါကြီးပေါ့ပါဗျာတော့တခုနောက်ပြီးတော့ပရိစ္ဆာကပရိစ္ဆာကဆိုတာကအင်္ဂလိပ်စလုံးမှာကတော့ liberality လို့ပြောတယ်အဲ့ဒါကဘာပြောတယ်လဲလို့ဆိုလို့ရှိရင်မင်းမှုတန်းမင်းရဲ့လဆာရိတ်ခါကိုစမ်းပြီးတော့နေတတ်တဲ့အမှုတန်းတွေအတွက်လုံလောက်သောအထောက်အပံ့ပေးရမယ်တဲ့အမှုတန်းအရာတန်းကလုံလောက်သောရိတ်ခါလဆာအထောက်အပံ့ပေးခြင်းအဲ့ဒါကိုပရိစ္ဆာက liberality လို့ခေါ်တယ်အဲ့ဒီအပိုင်းလေးတော့တော်တော်လေးဟန်ကြရတယ်ဒါလည်းဟန်ကြဘူးလားပါဗျာတော့တခုနာဣဇဝဣဇဝဆိုတာကယောသားဖြောင်းမှတ်ချက်ဖြောင်းမှတ်ရမယ်ကောက်ကောက်ချင်းချင်းမလုံးရဘူးအာဖြူပါတယ်ဖြူတော့မှပါလို့ပြောပြီးတော့မှတိတိရှိမဲသွားတာမျိုးမလုံးအောင်မဲတော့မှပါဆိုပြီးတော့မှတိတိရှိဖြူသွားတာဒီမလုံးအောင်အဲ့တော့ဒါကိုပို့ပြီးတော့ရှင်းအောင်ပြောရရင်တိုင်းသူပြည်ကလူများကိုဘယ်တော့မှမလိမ့်ပါနဲ့လိမ့်ပြီးတော့ကြီးညာတာဒီမလုပ်ပါနဲ့
အဲ့ဒီခြေဝတ်ကလေးကတော်တော်လေးပြည့်စုံရလားလို့ပြောပါဘာပြန်တကူနောက်မတ်တဝဆိုတာကနူးညံ့ပြော့ပြောင်းရမင်းတို့ဤဒီစိတ်ထားလဲနူးညံ့ပြော့ပြောင်းရစိတ်ထားကကြိုင်းတန်းလေရာတောင်မှနှုတ်ပြောချိုရအေးစိတ်လေးပဲနူးညံ့လေနှုတ်ပြောလေချိုတာတယ်တကယ်လို့ကံဆောင်ရွက်တဲ့အခါကျပြန်တော့လည်းပဲပိန်ပိန်မွေ့မွေ့နူးနူးညံ့ညံ့ဆောင်ရွက်တယ်အာတခါလေးကိုနှုတ်ကလည်းချင်းချင်းတန်တန်ချင်းချင်းဆိုင်ဆိုင်စူစူဆဲဆဲပြီးပြောပြီးတော့လုံလိုက်ပြန်တော့လည်းပဲခမှုစုတို့ဒီရန်ရန်ကားကဒီလိုဒီလှုပ်တာမရှိရဘူးတဲ့မင်းဆိုဒီကနူးညံ့ပိန်မွေ့ရပါအဲ့ဒါလေးကောနည်းနည်းပါပါရှိသေးလားရှိပါဘူးအဲရှိတော့လေခရရဥစ္စာတပြည့်တည်းကုန်းလိုက်နူးညံ့ပြော့ကြောင်းရင်နဲ့နောက်တစ်ခါတပတ်လို့ဆိုတဲ့ကိစ္စကတန်လာ၄ချိန်လောက်မင်းတို့ဒီဥပုသ်ဆောင်ဝင်အဲဘယ်လောက်ကောင်းလဲတန်လာ၄ချိန်လောက်ရှင်ပြည်ကြီးတွေမင်းကြီးတွေဘာလို့ရမလဲဝန်ကြီးတွေအမတ်ကြီးတွေစစ်သူကြီးတွေဥပုသ်ဆောင်ဝင်တော်တော်နီးစားရလားအဲဆောင်ဝင်မသိဘူးဥပုသ်ဆောင်တော့ဝင်ကုန်မှမကြောက်အဲ့ဒါဥပုသ်ဆောင်ဝင်ပြီးတော့ဘာလို့ရစိတ်ကိုဆုံးမတဲ့လုပ်ငန်းနေသမထဝိပဿနာပါလဲသမထဆိုတာက concentration ဝိပဿနာက insight meditation အဲ့ဒါတွေက concentrate လုပ်လို့ရှိရင်မဖြစ်တယ်လေဆိုတော့စိတ်ဟာငြိမ်ဒါလား။အော်ဝိပဿနာလုပ်ငန်းလုပ်တော့စိတ်အငြိအကြေးတွေမှန်ရှင်းပြီးတော့သွားတယ် purification of mind ပေါ့အဲ့ဒါကိုရ။အဲ့လိုစိတ်ကငြိမ်ပြီးတော့မှန်ရှင်းနေလို့ရှိပရိသတ်ကြီးတိုင်းပြည်လုပ်ငန်းဆောင်ရတဲ့အခါသိထရောက်တဲ့အောင်မြင်နေတော့အဲ့ဒါကြောင့်တလား၄ချိန်ဥပုသ်ဆောင်ဝင်ပြီးတော့သမထဝိပဿနာလုပ်ငန်းများလုံးပါအောင်တဲ့ဒါလည်းမင်းချင်းတပါးတယ်ဗျာဒါလည်းပဲတော်တော်လေးနိစ္စပုံပေါ်ပါလေမနိစ္စဘူးလားဘာပြန်ပြီတခုမရှိပြအောင်နောက်တစ်ခုကနံပါတ်9နံပါတ်9ကတော့အကောဒနွန်အန်ကာအပြည့်မထွက်ရဘူးတိုင်းပြည်သားလူများကိုရှင်မြင်သည်စိတ်ဆိုးရအဲ့ဒီဒီသားဟာဘာနဲ့တူလေးလို့ဆိုလို့ရှိရင်အဲမိခင်ရဲ့ရှင်ခွင့်မှနေနေတဲ့ခလေးလိုပဲရှင်ဘယင်ဒီမိခင်တိုင်းလူပြည်သားကရင်ခွင်ကခလေးမိခင်ဒီရင်ခွင်မှာပိုက်ထားတဲ့ခလေးကိုအော်ရကောင်းလားငိုရကောင်းလားခြေတော့နဲ့ကန်လက်နဲ့ရိုက်မိခင်ကိုအခါတည်းလှုပ်ရှင်တော်လှုပ်နေပြီမဲ့မိခင်ဒီအဲ့ဒီရင်ခွင်ကခလေးကိုစိတ်ညာဆိုးသလားမိခင်ဒီမိခင်ဒီရဲ့ကိုယ်တွေ့ကိုစိတ်ညာဆိုးမလားဆိုးပါဘူးအေးစိတ်မဆိုးဘူးဆိုရင်တဲတူဒီကလူများဟာရင်ခွင်ကသားလိုပဲတဲ့ရှင်မယင်ဒီမိခင်လိုပဲတဲ့ရှင်မယင်စိတ်ဒီမိခင်စိတ်မျိုးဖြစ်ရမှာဘယ်စိတ်မျိုးလဲအက္ခောဒအမြတ်မချွတ်ရဘူး။ဒါကအမေဒီစိတ်မဆိုးသလိုရှင်မေဒီတိုင်းသူပြည်သားကိုစိတ်မဆိုးရ။အဲ့ဒီအမြတ်မချွတ်ရဘူးစိတ်မဆိုးရဘူးဆိုတာကမေတ္တာကိုပြောတာက loving kindness သို့မဟုတ် universal love မေတ္တာဆိုတဲ့ပုဂ္ဂိုလ် love တစ်လုံးနဲ့မရဘူးမရဘူး universal love သို့မဟုတ် loving kindness ဒီလိုမှရတယ်အကောင်းလည်းချစ်ရမှာပဲမကောင်းလည်းချစ်ရမှာပဲသူတော်ကောင်းလည်းချစ်ရမှာပဲသူတော်မကောင်းလည်းချစ်ရမှာပဲလူကောင်းလည်းချစ်ရမှာပဲလူဆိုးလည်းချစ်ရမှာပဲဒါရှင်မင်းစိတ်တင်ကြီးလည်းချစ်ရမှာအဲ့ဒါမျိုးကိုပါဟော universal love လို့ခေါ်ကြည်ကြည်ပြတ်ပြတ်ချစ်ချင်းအဲ့ဒါကအဲကောတာတဲ့ဘယ်နဲ့တော့ဒီကြည့်စင်လေးကတော့တော်တော်လေးပဲခြံသေးလားအာမင်းရှိတော့ဟမ်နာတကအဝိဟိဘ
အဝိဟိတဆိုတာကကရုဏာပုတ်ရဲ့အဓိပ္ပာယ် non heartfulness တဏှီကိုနှိမ့်ဆက်ညှဉ်းပန်းခြင်းမလုပ်ရဘူးတဲ့ဒီဥစ္စာကတော့ကရုဏာရဲ့သဘောတိုင်းသူတွေကလူများကိုမနှိမ့်ဆက်ပါနဲ့မညှဉ်းဆက်ပါနဲ့နှိမ့်ဆက်ခြင်းညှဉ်းဆက်ခြင်းဒီရှင်ဘရင်ကျုပ်ဖို့မဟုတ်ဘူးမဟုတ်ဆိုတင်ပါရဲ့ခြင်းစဉ်မျိုးရှင်ဘေရတို့မြည်သည်တိုင်းသူပြည်သားလူများကိုရှင်ကသန်းကဲ့သို့သမီးကဲ့သို့သဘောထားမနှိမ့်စေရဘူးတဲ့ဒါကကရုဏာကရုဏာဆိုတဲ့စလုံးတော်ကအင်္ဂလိပ်စလုံးမှာ compassion လို့ဒီလိုလေးပြောပါတယ်အဲ့တော့ကရုဏာထားပြီးတော့တို့တိုင်းပြည်တို့လူမျိုးဒုက္ခတော့ဖြစ်ဖြစ်နေပြီဒီဒုက္ခတွေကိုတော့တို့အများအမြန်ဆုံးဖြေရှင်းပြစ်မယ်ဟဲ့ဆိုတဲ့စိတ်မျိုးနဲ့ဒုက္ခရောက်အောင်တုံးပြီးတော့မလုပ်ဘူးတဲ့တမင်းချင်းတပါးဘယ်လိုမမြင်သေးရဘူးဆိုတော့ကျင်းဝတ်ကတော့တော်တော်ပြည့်စုံရဲ့လားပြည့်စုံပါဘုရားဟုတ်ပါပြီမိမရှိတော့ပါနောက်ပြီးတော့ခန္ဒီတဲ့ခန္ဒီလို့ဆိုတာကတော့အများသိတာကသီခံတယ်လို့ဆိုတယ်သီခံတယ်လို့ဆိုတော့ဘောဘီရတယ်သောမဟုတ်ဘီပေးရှင်အဲ့ဒီသီခံဆိုတာကတော့ဘုရားတို့အတိတ်ကနှစ်ခုပြောတခုကစိတ်မှာဖြစ်နေတဲ့ဒေါသနှုတ်ပေါ်မရောက်အောင်လက်ပေါ်မရောက်အောင်ထိထားစိတ်ထဲမှာဒေါသဖြစ်တာတောင်မှအဲ့ဒီဒေါသကိုစိတ်အဲနှုတ်ပေါ်လက်ပေါ်မရောက်အောင်မလုပ်ရမလဲထိထားနောက်တစ်မျိုးပြောချင်တာကအနိုင်ရတဲ့နေရမှာရှိနေတော့လည်းပဲအနိုင်မကျင့်ဘူးဆိုတဲ့စိတ်မျိုးမွေးရအဲ့ဒါကိုခန္တီခေါ်တခြားမီးကိုပြောကြရှိနေတယ်ဒီကနေ့ဆိုဒီနှစ်နည်းပြောမယ်တက်ကစိတ်ထဲကဒေါသဖြစ်တော့လည်းပဲနှုတ်ပေါ်လည်းပေါ်မရောက်အောင်ရှင်မင်းများမင်းများဟာထိတ်ထားတော့ဟောလူသုံးယောက်သိတော်ကြလေလောတာလူပဲလည်းရောက်လေကတော့လေခွဲကြီးလို့လဲဆိုခြင်းဆိုတော့ဗျာလေအကောင်းလို့လဲဆိုခြင်းဆိုလေခွဲကြီးလော်တယ်ဆိုရင်မကောင်းမယ်နော်လူပဲနှစ်ယောက်လိုင်းကလည်းထန်တယ်ရည်စည်းကလည်းတန့်တယ်မြေရိုးမှာသိတော်ကြတယ်လေကလည်းလေခွဲကြီးလူကလည်းသုံးယောက်သုံးယောက်လော်သွားတဲ့အခါမှာလေဦးမှာတစ်ယောက်နောက်မီးမှာတစ်ယောက်ဝင်းကောင်းထဲမှာတစ်ယောက်အဲ့ဒါကတော့ဒီ speech ကတော့အကုန်လုံးကိုခွန်ကြီးတို့ရည်ညွှန်းပြောပါတယ်။တဲ့သူကျောင်းသူကျောင်းသားတွေကိုလည်းပဲဒါရည်ညွှန်းပြီးတော့ပြောပါတယ်။အလုံးကိုဒီနိုင်ငံလုံးကိုဒါခွန်ကြီးတို့ရည်ညွှန်းပါတယ်။လိမ့်ဦးကဘယ်လိုလူလဲလို့ဆိုတော့ပြိဿနဲ့ဆေးချောက်မူးလာတယ်။လေနောက်မိကလူကပါလဲလို့ဆိုတော့အရစ်မူးလာတယ်။လေဝဲကောင်းကလူကပါလဲလို့ဆိုတော့ဘိမ့်မူးလာလေဝဲကြီး၃ယောက်သာလော်ကြတာဥကလည်းအမူးပဲအမီးကလည်းအမူးပဲဝဲကောင်းတဲ့ကလည်းအမူးပဲ၃ယောက်စလုံးပါဖြစ်နေကြဘူးလေဥကလူကပါမူးလာဆေးကြောင့်မူးတဲ့လူကအာကြီးချောက်တတ်တယ်အာယူကြောက်တတ်တယ်လှိုင်းကလေးလက်နှလုံးလောက်ထလာတာကိုပင်သူကကိုဆိုင်ကလုံးမုန်တိုင်းကြီးကလှိုင်းလို့တွေထင်ပြီးတော့အမလေးဖျားဖျားအမလေးဖျားဖျားသူကဒီလိုဖြစ်နေတယ်ဟုတ်လားအာယူကြောက်တဲ့ရှိတော်မူတဲ့လူကဟုတ်မဟုတ်ပါမလားဆိုပြီးတော့စမ်းသပ်ပြီးတော့လည်းမူးမကြည့်ကြနဲ့ဟုတ်လားဒီလိုလူတွေကလက်တွေအာယူကြကြလို့တော့လှုပ်ချင်တာနော်လေနောင်းမိကလူကဘာမူးတယ်လဲဆိုတော့အရင်မူးလာအရင်မူးသမားကလည်းအာကြီးဂမူးရှူးလို့လွတ်တတ်တယ်သူကလည်းတတ်တိကောင်းသလိုလိုပဲသူကနောင်းမိကနေပြီးတော့အဲ့ဒါသူကလည်းချာရင်ချာရင်တတ်တိခေါင်းလေးသူကနောင်းမိရလေဦးကလူကလည်းပဲလှိုင်းကလေးကတိုက်လိုက်လို့ရှိရင်လေလေးကကြွကနေကြွကနေဆိုလို့ရှိရင်မလေးဖျားဖျားမလေးဖျားဖျားသူကလည်းဦးကဝဲကောင်းတဲ့ကလူကတော့ဘိမ့်မှုတဲ့လူတဲ့ဘိမ့်မှုတဲ့လူကဘာအောင်မေးစိတ်ကူးရင်လေ
ပိပူတဲ့လူကအာဒီစိတ်ကူးရင်တဲ့လူကလေဦးကလူကတက်တချောင်းလေအမင်းကလူကတက်တချောင်းတေတော်ဝဲကောင်းတဲ့ကလိုက်နေတဲ့ဘိမှုတဲ့လူကရင်ဝင်လို့ရှိရင်ပက်ဖို့ရတဲ့ခွက်ကလေးတော့ကင်ဖို့မကောင်းဘူးလားဘိမှုတဲ့လူကခွက်လည်းမကတ်ဘူးတက်လည်းမကတ်ဘူးဝဲကောင်းတဲ့ကလည်းအပန်းလေးဟိုပဇွန်လို့ခွေတယ်လို့ခွေပြီးတော့မှိန်ပြီးလိုက်သွားခေါင်းကမဖော်ဘူးအဲ့ဒီဝင်းတဲ့ကလူကဥရံလောနေရတယ်ဘုရားဘုရားဆိုပြီးတော့လောနေရတယ်ဟောနောက်ပြီးကလည်းပဲချာချာဆိုပြီးတော့လောနေရတယ်ဝင်းကောင်းလေးကလူကတော့တက်လည်းမကန်ခွက်လည်းမကန်လေဝင်းလည်းမိမ့်ပြီးတော့သာချောင်းစည်းလိုက်သွားတယ်သူကဒါပေမဲ့သုံးယောက်သုံးတော့အမှုကြီးပဲဝင်းကောင်းကဘာမှုတာလဲအဲ့တော့ရှိဦးကလည်းပဲဘုရားနောက်ပြီးကလည်းချာချာဆိုတော့အလဲကဝင်းတဲ့ကလူကအေးခေါင်းလည်းမပေါ်ပဲလေသူကမျက်စိမှိတ်မှိတ်ပြီးတော့ရှေးကလည်းဖရာဖရာနောက်ကလည်းခြားခြားဘာသာဖြစ်ကြပါလိမ့်မလဲလေလောနေတာနော်ဟုတ်လားဒါဘုရားတို့ပြိတ္တဒါသိရမယ်အချက်အဲ့ဒါအလဲကောင်ကလူကဧကန္တဧကန္တဇုလေဘူးကဓမြတက်နေတာထင်တယ်မကဘာမှမဟုတ်ဘူးဘုရားပိတ္တကြီးမူးပြီးတော့ရှေ့ကလည်းကြောက်နေတာနောက်ကလည်းမူးပြီးတော့သူရဲ့ကောင်ဖြစ်နေတာအဲ့ဒီအလေကောင်ကဘိမ့်မှုကပါလဲစိတ်ကူးတွေရင်ပြီးတော့မိန်ပြီးတော့အချောင်လိုက်နေတာသူကအဲ့တော့ဧကန္တဒုလီတော့ဓမ္မတိုက်ပြီးခြင်းနဲ့ဆိုပြီးတော့သူကရှေ့ကလူကိုနောက်ကလူကိုလူမယောက်စလုံးကိုကြီးညွန့်ပြီးတော့သူကတခွန်ဒီသောစကားပဲပြောလိုက်တယ်။ရှိကတော့ဘုရားဘုရားနောက်ကခြားခြားလုံးလေးလုံးမှာအလဲကောင်ကအချောင်မမားကဘာပြောလိုက်တယ်လဲလို့ဆိုတော့ဟေးဘာလို့ဖြစ်နေကြတာတော့ပါ။ဟိုပိဿာလေးတဲ့ဟဲ့လား။ပိဿာလေးကဘာလို့ဖြစ်နေကြတာတော့ပါ။မမလေးတို့ပြောလိုက်ပါခွာအဲ့ဒီလိုအဲ့ဒီကလေးဟလာအလောင်းအလောင်းအရေးကြီးတော့တမျိုးသားလုံးရဲ့ကိစ္စတွေကိုဆောင်ရွက်ကြတဲ့အခါမှာညီတော်နှမတော်တွေအလုံးပေါ်လေဟဲ့လား။ဩဇာတော်ဘင်္ဂတော်များဆိုရင်တော့ညီတော်တုံတော်များအလုံးပေါ်လေခွဲကြီးလွန်သွားတဲ့လူ၃ယောက်လောက်သာဆိုရင်တော့ဘာမှဖြစ်မှာမဟုတ်ဘူး။အဲ့ဒါအထူးသတိပြုရမယ်ချက်တစ်ခုပါပဲ။နော်။ဖယားဖယားလေจิตตะตะนี่ดิดิพี่รู้ก็เลยย่องนี่เลยสรเอาไอ้นี่อู้กันนี่พยาตะนี่แล้วไม่ผิดผู้ชายะเลยสุดิเยน้องมีอ่อนนี่โหลแล้วไม่ผิดผู้หละเนี่ยหมั่นย้วยอ่ะเนาะหลุมันเนี่ยมันแกบ้องนี่รู้ปริตะก็เปล่าซ้ําเบ้เตียอยู่ขึ้นมาอ๋อน้องมีอ่ะชายสุดิโหลอะแยมูตะมาโกเบ้ปู่อ่ะရှင်းဖို့မဲမကြံနဲ့နမူးပြီးတော့သူကခြားခြားပြောနေတာအဲ့ဒါပို့ဆိုးသွားမယ်ဟုတ်လားဥရံနေပြီးတော့ဘုရားဘုရားတနေတဲ့လူကလည်းပဲအဲ့ဒါစဉ်းစားတာကြီးရောဘုရားဘုရားဒီလောက်တနေရင်ဥမှသူနဲ့လည်းမတော်ဘူးပဲအဲ့ဒီနှစ်ယောက်ကဘုရားဘယ်တာခြားခြားလို့ပဲပြောပြောသူကလေကြီးကိုလော်ပေါ်ခတ်ပေါ်တော့ရသေးတယ်ရသေးတယ်အလင်္ကာမောင်မောင်လီသမားကတော့ဘာမှကြောက်မဖို့ဟဲ့တဲ့လဲကြိမ်မမရဘူးခွက်လဲကြိမ်မမရဘူးဒီလိုဖြစ်နေတယ်အဲ့ဒါကြောင့်လေခွေးကြီးလော်တဲ့လူသုံးယောက်လို့တော့မဖြစ်သင့်ဘူးလို့မဖြစ်သင့်ဘူးလို့အားလုံးပေါ့လေရကျိုးရွာကျိုးကိုပဲဆောင်းဆောင်းတန်းကျိုးပြည်ကျိုးကိုပဲဆောင်းဆောင်းဘယ်ကိစ္စမျိုးပဲဆောင်းရဲဆောင်းရဲအဲ့ဒီလူသောရောက်လေးတော်တော်ဆိုရင်တော့အဲ့ဒီလေခွဲကြီးဟာရေဝင်ပြီးတော့မကြာခင်နစ်သွားမှာပဲအဲ့ဒါ2 3ပြုတ်တဲ့အချက်တစ်ခုကိုဒီလူခွန်ကြီးတို့ဖြန့်ချူးပါတော့နော်
အဲ့ဒါကြောင့်မို့လို့ခေါင်းကြီးတို့ပြောပါတယ် unity ညီညွတ်ချက် quality အရေးချက် morality ကိုကျင့်တရား reality လူကြီးလူကောင်းပြည်ပြည်သားသားတည်တဲ့နှလုံး unity quality morality realityညီလဲညီညွတ်ပါတယ်ရေချင်းလဲရှိပါတယ်ကိုချင်းတရားလဲကောင်းပါတယ်နောက်ဆုံးက reality လူကြီးလူကောင်းမပိသတ်ဘူးဆိုရင်ရှေ့ဘက်ကညီညွတ်တာတွေရေချင်းရှိတာတွေအဲကိုချင်းတရားတွေကောင်းနေစေကောင်းလူကြီးလူကောင်းလက္ခဏာမပိသတ်ခဲ့မြို့ကြီးလူမြို့ကြီးသားလက္ခဏာမပိသတ်ခဲ့ဘုန်းကြီးတို့ပြိတ္တာရေဆုံးရှုံးသွားနိုင်တယ်နော်အဲ့ဒါကြောင့်ဒီလေးချက်ကသူ့ကိုကျင့်သုံးရမယ်ချက်လေးခုဖြစ်ကြောင်းပါအဲ့ဒါကြောင့်အမြင့်မထရဘူးမငင်းသေးရဘူးသိခံရလေဆိုတဲ့ဘိုင်းလေးကိုဘုန်းကြီးတို့ကသူပြောနေတာဒီဘိုင်းလေးကိုထည့်ပြီးတော့ပြောပါတယ်မင်းချင်းတရားဆိုတော့မင်းတို့သာလဲကျင့်ရမယ်လို့ဒီလိုကြည့်လဲပဲတစ်ဖက်ကဟိုဘက်ကြီးတွန်းမပေါ်လိုက်နဲ့တို့ကျင့်တော့မရဘူးလားလို့တွေးပြီးတော့ကိုတို့လည်းပဲကျင့်ကြဆုံးဆိုပြီးတော့အလုံးစုပေါင်းပြီးတော့ဒီအကျင့်ကောင်းတွေဘသူပြည့်ပြည့်ကျင့်လို့ရပါလေ။နော်အဲ့လိုကျင့်ကြ။ဒီတော့မှနံပါတ်10ကပါတယ်လေအဝိရောဒနာ။မပြောလိုက်။အဝိရောဒနာဆိုတာကတော့တိုင်းသာပြည်သူလူအလုံးတို့ရဲ့စိတ်နှလုံးအလိုဆန္ဒကိုဆန့်ကျင်ဘက်မလောက်ရဘူးတဲ့အဲ့ဒါဒီမိုကရေစီတိုင်းသာပြည်သူလူအလုံးတို့ရဲ့စိတ်နှလုံးကိုဆန့်ကျင်ဘက်မလောက်နဲ့တိုင်းပြည်ကဘာလိုချင်တယ်လဲလိုချင်တာလုပ်ပြီးမလိုချင်ဘူးလားမလိုချင်ဖယ်ပြီးအဲ့ဒါဒီမိုကရေစီအဝိရောဒနာကဗာဥကရေကိုကမြတ်စွာဘုရားကဟောဒီမင်းတို့မှာဘာကိုကျင့်ရမလဲအဝိရောဒနာကျင့်စဉ်ကျင့်ရမယ်ဆိုပြီးတော့ဒါဒီမိုကရေစီအများအလိုတိုင်းတန်လေးလုပ်ပေးရမယ်ဆိုတော့ကျင့်ဖို့ကိုမင်းကျင့်တယ်မှာထက်ထောင်တော့အဲ့ဒါကြောင့်ဒီမိုကရေစီဆိုတာဂရိနိုင်ငံကစပေါ်တယ်လို့မဟုတ်ဘူးဗုဒ္ဓမပွင့်ရင်ကလေးကကဗာဥမင်းတို့ကျင့်လာတဲ့ကျင့်ဝေါ်လို့ဒါဘုန်းကြီးတို့ကပြောချင်တယ်ရာဇဝင်မှာဒီခိရာဇဝင်မှာလေ့လာမယ်ဆိုရင်တော့ဒီမိုကရေစီဟာဂရိနိုင်ငံကစတယ်လို့ဘုန်းကြီးတို့ရာဇဝင်စာအုပ်များမှာဘုန်းကြီးတို့ဖတ်လို့ရှားပွင့်လို့ရဘုန်းကြီးရဲ့ကိုယ်ပိုင်စာကြည့်တဲ့ရှိတဲ့စာအုပ်တွေကိုအချိန်ရှိသလောက်လန်တော့ဝင်နှောက်ပြီးတော့ကြည့်တဲ့အခါမှာအစ္စဒုပိရိယ3အောက်လောက်ကတင်ကြီးတွေပဲဆိုတယ်သူသဖြင့်ကြည်ကြည်ပြန့်ပြန့်ပြောတာကတော့ Britannica Encyclopedia ကအကျယ်တော်ပြောတယ်ဒီမိုကရေစီဆိုတဲ့အကြောင်းကိုအဲဒီမှာပြောထားတယ်။ဘုန်းကြီးတို့ဒီမှာဒါလေးတွေကိုနှုတ်ကလေးတွေလုပ်ထားတယ်။ဒီမိုကရေစီဆိုတော့စလုံးကိုတိုင်းရဲ့ဘာသာပြန်လဲတော့ rule by people governed by people လူတို့ပြည်သူလူတို့ကအုပ်ချုပ်တာကိုဒီမိုကရေစီခေါ်တယ်။ပြည်သူလူတို့သည်ပြည်သူလူတို့ဤအလိုချအုပ်ချုပ်တာကိုပါတယ်လေဒီမိုကရေစီfrom the greek ဒီစကားဟာ greek ကလာတာ greek စကားရှေးအောင်စကားမှာ demos demon နဲ့ kratos ဆိုတဲ့စလုံးနှလုံးကနေပြီးတော့ democracy ဆိုပြီးတော့အင်္ဂလိပ်ကပြောင်းလာတာ demos ဆိုတာက people ဤသူလူထု kratos ဆိုတာက rule အုပ်ချုပ်ချက် democratos ဆိုတာက rule by people ဤသူလူထုကအုပ်ချုပ်ချက်အဲ့လိုနေပေတာအဲ့တော့ဒီသူလူလူကသူ့ရဲ့စာရင်းတွေဝေးရေးကိုသူ့အလိုချက်ပဲလုပ်ပါပဲသူ့အလိုချက်လုပ်တဲ့ကိစ္စမှာကိုယ်တိုင်ဆောင်ရွက်ပြရမယ်အခွင့်အာဏာပါဝါတွေအကုန်လုံးကိုပြည်သူတွေကရှင်းမင်းကိုအတင်းပြီးတော့အကန့်ကျုပ်တို့ဒီရတာဒီတာတွေလိုချင်တယ်ခမလုပ်ပေးဆိုပြီးတော့ရှင်းမင်းကိုလုပ်ဖို့ခိုင်းထားတာခိုင်းထားတာဒါရှေးဟောင်းစင်းနဲ့ရှေးဟောင်းစင်းနဲ့ဘုရောပြောင်းနိုင်ပြီဖြစ်နေတော့အဲ့ဒါကြောင့်မလို့ဒီမိုကရေစီဆိုဒီကဂရိနိုင်ငံကစကားဒီမော့စ်ဆိုတဲ့စလုံးနဲ့ခရာတော့ဆိုတဲ့စလုံးဒီမော့စ်က people ပြည်သူလူလူခရာတော့ဆိုတာ group ပြည်သူလူလူရဲ့
ုတ်ချုပ်ခြင်းလို့ဒီလိမ့်ပဲရပါတယ်အဲ့ဒီဒီမိုကရေစီဟာရှေ့တုန်းကဂရိနိုင်ငံအသင်းနိုင်ငံငယ်များမှာရှင်လင်းနေကလည်းဟိုးရှေ့တုန်းကဗမာပြည်လိုပါပဲအမဒီလက်ကြည့်လိုက်ပါမௌတ္တမကတရှင်ဘယင်ပကိုးကတရှင်ဘယင်ရံကုန်ကတရှင်ဘယင်တောင်ကုန်ကတရှင်ဘယင်အင်းဝါကတရှင်ဘယင်ပကန်းကတရှင်ဘယင်မန္တလေးကတရှင်ဘယင်ရှမ်းပြည်ကရှင်ဘယင်နေရပေါင်းများစွာဟုတ်လားဟိုးရခိုင်ကလည်းရှင်ဘယင်နေမြောက်များစွာနယ်လေးတွေချင်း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 လေးတွေအခါနဲ့ရှင်ဘယင်တယောက်စီတယောက်စီခွဲပြီးတော့အုပ်ချုပ်ကြတယ်အောက်ချုပ်ခံနေပေကတိတ်ကျင်းတော့ရှင်မင်းလေးကဓမ္မဂရေစီကိုတယုတ်ဖို့တိတ်ပြီးလွယ်တိုင်းပြည်ရဲ့အရေးအရာတစ်ခုကိုစီမံခြင်းတပဆိုရင်ရှင်မင်းရွှေနန်းတော်ကမင်္ဂလာယထာစီမင်္ဂလာရှင်စီတီတော့ဖတ်တော်မူတယ်ထပ်ပြီးတဲ့အခါကျတော့ရောက်ရရောက်ရအရာဒီတိုင်းကလှဲ့ဆိုတာအဲ့ဒါတိုင်းကလှဲ့တယ်ဆိုတာအဲ့ဒါရောက်ရရောက်ရအရက်တွေမှာတန်းသူပြည်သားတွေအကုန်ဖိပြီးတော့ကွင်းမြေကြီးကွက်လက်ကြီးတစ်ခုပေါ်လေအဲ့လိုနေရာမှာလူတို့ဇီဝဝဲကြီးခေါ်ပြီးတော့စင်ရင်းဘောကနေရှင်ပင်ကပြည်သားတွေကိုကြီးညာတယ်ငါဒီစည်းကမ်းဥပဒေတစ်ခုကိုချမှတ်မလို့ဒီကျင့်ဝတ်တစ်ခုကိုပယ်ဖြစ်မလို့သင်တို့အလုံးအကောင်အဆိုးနှမျိုးကိုဝေဖန်ပြီးတော့အလုံးတင်ပြကြဆိုပြီးတော့ရှင်ပင်ကတည်းလူအုပ်ကြီးနဲ့တိုက်ရိုက်တွေ့ပြီးတော့ဒီလူဆန္ဒကိုတောင်းတယ်အဲ့တော့တက်လာတဲ့လူအုပ်ကြီးကမင်းကြီးဒီကိစ္စဆောင်ရဲ့ပါဒီကိစ္စပဲဖြစ်ပါဒါတော့ကြိုက်ပါတယ်ဒါမကြိုက်ပါဘူးလို့ဒီလူအုပ်ကြီးကဝိုင်းပြောလိုက်ကြတယ်ပြီးတော့မှဒီလူအုပ်ကြီးပြောပြီးတော့ဒီနေရာပြီးရင်နောက်တနေရာရွှေနောက်တနေရာရွှေအဲ့ဒီလိုနှောက်အောင်လူတွေကိုရှောက်ပြီးတော့တိုက်ရိုက်ထိတွေ့ပြီးတော့ဆုံးဖြတ်တော့ခံယူသွားလူအုပ်ကြီးရဲ့ဆုံးဖြတ်ကိုခံယူသွားလို့တဏ္ဍာရလုံးစိတ်ဆုံးပြီဆိုတော့မှရွှေနန်းတော်ပြန်ရောက်တော့မှတိုင်းပြည်ကဆုံးဖြတ်ပေးလိုက်တာကိုရှင်ဘုရင်ကဆောင်ရွက်ရတာဗျာနော်အဲ့ဒါဂရိနိုင်ငံရဲ့ရှေးဟောင်းဒီမိုကရေစီစနစ်ကအဲ့ဒါအဲ့ဒါဘုရားကဗြိတိန်နီကန်အင်ဆိုင်ကလိုပီးဒီးယားမှာပြောတဲ့ဒါမျိုးကို direct democracy လို့သူပြောတယ်ပြည်သူတွေက direct လိုချင်တာကိုရှင်ဘုရင်အားဒိတ်လေးပြောပြပြီးတော့မှအုတ်ချုပ်သွားတာကိုဗါတယ်ဒါလိုက်ခံလို့ပြေးစီမင်းလေးရဲ့ဩဇာကတပြေးတည်းကျေပြန့်ကြီးမှလာတာကျင်းနေတဲ့လက်သေးသေးသေးလေးတွေကိုပေါင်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 ပြီးတော့ယူနီယံကြီးဖြစ်လိုက်လုတ်လိုက်တာပေါ့ဒီတော်စုသဘောမျိုးပေါ့စူးစီးစူးစီးပြီးတော့အုတ်ချုပ်တဲ့နေတွေကကျင်းလာအဲ့လိုလေဒီကျဲလာပြီလို့ဆိုတော့ရှင်မင်းတွေကတိုက်ပြီးလက်ပြီးတော့လူလူဆန္ဒတောင်းဆိုဖို့မလွယ်တော့အဲ့လိုမလွယ်တဲ့အချိန်မှာဘာလို့တလဲလို့ဆိုတော့ရှင်မင်းကဟေးမင်းတို့မျိုးကနေပြီးတော့မင်းတို့မျိုးသူမျိုးသားတွေစိတ်ကြက်ငါရှင်မင်းနဲ့ဆွေးနွေးနိုင်တော့ကိုယ်စလဲရွေးပို့ကြဆိုမျိုးတိုင်းရွာတိုင်းကိုကိုယ်စလဲတွေရွေးခန့်အဲ့ဒီတော့မှမြို့တွေရွာတွေကကိုယ်စလဲတွေရွေ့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 ပြီးတော့မရင်နန်းတော့ကိုပို့ကြမရင်နန်းတော့ရောက်တော့မှအဲ့ဒီကိုယ်စလဲတွေနဲ့မရင်နဲ့ထိုင်ဆွေးနွေးပြီးတော့ဆုံးဖြတ်ပြီးတော့မှတလားတို့ကိုယ်စလဲတွေကသရုံနယ်ကိုပြန်သွားပြီးတော့မင်းကြီးနဲ့ဒုနယ်တော့ဒီကိစ္စဒီလိုလုပ်မယ်လို့သဘောတူထားခဲ့တယ်ခင်ဗျားတို့ကတော့ဒါကိုကြိုက်ကြလားဆိုတာကိုကိုယ်စလဲတွေကပြန်မေးတာပြန်မေးတာကိုလောက်နေတဲ့ report back ဆိုတာနဲ့တခြားကြည့်တယ်ပြန်မေးတာပြန်ပြီးတော့မှတန်းသူပြည်သားတွေကကြိုက်ရင်ကြိုက်တယ်အာပြင်ပါအောင်ဟာဒါတော့ဖယ်လိုက်ပါဒါလေးကြည့်ဆက်ပါစိတ်ကြိုက်ပြန်ပြောတော့မှဒီကိုယ်စလဲတွေကဒါပြန်ပေသွားပြီပါရှင်မင်းနဲ့တကားပြန်ဆွေးနွေးအဲ့ဒီလိုဆွေးနွေးပြီးတော့မှအတီးပြုတ်တန်းပြည်ကိုကြီးညာလို့အလုံးလုံးချတာအဲ့ဒီလိုကိုယ်စလဲနဲ့လုတ်သွားတဲ့ဒီမိုကရေစီစနစ်မျိုးချတော့ဘာခေါ်လို့ဆိုတော့ representative democracy ကိုယ်စလဲနဲ့လာနောက်ကြတော့ဒုကုသလတွေ၃လတဲ့ချိန်၄လတဲ့ချိန်စသည်ပေါ့လို့ဆွေးနွေးဖို့ရအစအဦးကြီးတွေဆောက်ထားလွတ်တော်ပေါ့ဟောအင်္ဂလိပ်အင်္ဂလန်ခေါ်လို့ပြောရင်တော့ပါလီမန်ပေါ့အဲ့ဒီမှာရှင်မယင်တက်ပြီးပြစီမတက်ပြီးပြစီဒီစီဝေဝကြီးရဲ့ဥက္ကဋ္ဌကဘာပတိတယောက်ကိုပုံမှန်ရှင်မယင်ကခန့်ထားပြီးတော့တော်လွတ်တော်မှာဆွေးနွေးဆုံးဖြတ်ပြီးတော့မှတန်ပြီကိုတင်ပြတန်ပြီရဲ့ဝေဖန်ချက်ပြန်ယူပြီးတော့တခါပြန်ဆွေးနွေးအဲ့ဒီလိုလုပ်သွားတဲ့စနစ်မျိုးကြတော့မှနောက်တစ်ဆင့်ပြက်လာတော့ပါတယ်လေပါလီမန်ဒီမိုကရေစီဒီလိုအဲ့ဒီကနေနောက်တစ်ဆင့်ကြတော့ဘာဖြစ်လာသလဲလို့ဆိုတော့ဟာ
တို့မြတ်စီမံဆောင်ရွက်ဖို့ရင်အခြေခံစီးပင်းတော့ဆွဲထားအောင်မှဖြစ်မယ်။အဲဘယ်လိုမူမျိုးနဲ့တို့ဆွေးနွေးရမလဲ။ဘယ်လိုစည်းကမ်းမျိုးနဲ့ကိုယ်စလဲတွေကိုရွေးရမလဲ။အုတ်ချိုးရေးစနစ်ကိုဘယ်လိုလုပ်ရမလဲဆိုတာအခြေခံစီးပင်းဆွဲရပါဦးလို့ဆိုတော့ပြီးတော့နောက်ကြတော့မှအခြေခံစီးပင်းတွေဆွဲပြီးတော့မှဆွေးနွေးလို့ဆုံးဖြတ်လောက်ကန်ဆောင်ရွက်သွားကြတော့ဒါကြတော့ constitutional democracy အခြေခံစီးပင်းရှိသွားဟုတ်ကဲ့ပါဦးတော်ကဒီပုံစံစီကတော့ခြေကစီးမြင်ရဲ့တော့မရှိဘူးပြည်သားပြည်သူနိုင်ရှင်မြင်နဲ့မျက်နှာချင်းဆိုင်ပြီးတော့ဆွေးနွေးစိတ်ကြိုက်ဆုံးဖြတ်သွားကြတယ်ခြေကစီးမြင်ဆွဲမှာနောက်ကြတော့မှခြေကစီးမြင်လေးဆွဲလိုက်တယ်ခြေကစီးမြင်ကတော့ constitution ပေါ့အဲ့ဒီ constitution အခြေခံစီးမြင်ဆွဲပြီးတော့မှသဘောတူဒီပုံလေးကနေဆွေးနွေးသွားကြတော့အဲ့လိုဒီမိုကရေစီမျိုးကိုပါတော့constitutional democracy အနောက်ကြတော့ဒီမိုကရေစီတွေကပွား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 ပြီးတော့လာလိုက်တာအများသဘောတူတာကိုအများသဘောချလုပ်လိုက်တော့အ ਨੇ စုတွေကတခါတခါသိထိခိုက်တဲ့နစ်နာတွေဆိုတာတွေပေါ်ပေါ်လာတယ်လူ ਨੇ စုထိခိုက်တာတွေနစ်နာတာတွေဖြစ်နေတယ်များတိုင်းအာဆောင်ချနိုင်ယူလိုက်တော့ဟို ਨੇ တဲ့လူတွေကနစ်နာကြပြန်ရော ਨੇ တဲ့လူတွေရဲ့အလိုနဲ့မကြိတ်ညီတာတွေဖြစ်ချင်ဖြစ်နေပြန်ရောအဲ့ဒီတော့မှ gain လေလူနည်းစုရဲ့အခွင့်အရေး level တို့ကအလေးအမြတ်ပေးပြီးတော့သူတို့ရဲ့သီးသန့်အခွင့်အရေးသတ်မှတ်မယ် constitution မှာအဲ့လိုလူနည်းစုကိုအခွင့်အရေးကောင်းစွာပေးသီးသန့်ပေးပြီးတော့လောက်ကန်ဆန်းရတဲ့ democracy မျိုးကြတော့ liberal democracy တဲ့ဒီလိုပြောသွားတယ်လူနည်းစုရဲ့အခွင့်အရေးကိုသူပေးအဲ့လိုပေါ့အဲ့နောက်ကြတော့ဟိုဆိုဗီယက်တို့ပါတို့ကြတော့သူတို့ကဘာပြောတယ်လဲဆိုတော့တော့ဥတရောင်ရဲ့ပိုင်ဆိုင်မှုတွေကအလွန်များပြီးတော့တော့ဥတရောင်ရဲ့ပုဂ္ဂလိကပိုင်ဆိုင်မှုတွေကသိမ့်များပြီးတော့အများစုပိုင်ဆိုင်ခွင့်တွေကသိမ့်နေတာအဲ့ဒါတယောက်ကြီးသိမ့်ချမ်းသာတဲ့ကိစ္စကိုဟိုအများစုနဲ့မျှပြီးတော့ချမ်းသာအောင်လုပ်ဒါကိုဝေဝေငှားကလုပ်ကြပါစို့defense of social affairs, defense of political affairs. ဒီလူမှုရေးနဲ့နိုင်ငံရေးကိစ္စတွေမှာချမ်းသာခြင်းတွေသိအများကြီးဖြစ်တယ်။အဲဒီချမ်းသာမှုဖြစ်နေတာတွေကိုညီအောင်ညှိကြပါလို့ဆိုတဲ့ဒီမိုကရေစီမျိုးကြတော့အဲ့ဒါကိုဆိုဗီယက်ကပြောတာအဲ့ဒါကြတော့ social democracy ဆိုပြီးတော့သူတို့ကလည်းဒီလိုပြောနေတာ။အဲ့ဒီဘက်ကတော့ပရိသတ်ကြီးသူပြောကြမှာလို့ပုံစံပြောင်းသွားတယ်။သူတို့လုံထုံလုံကြီးကပြောင်းသွားတယ်အဲ့တော့ဒီမှာအဝိရောဓနာဆိုတဲ့ပုပ်ရဲ့အဘိဓမ္မာကိုမမေ့သင့်ဘူး။ဘာပြောလဲ။ကိုင်းလူပြည်သားလူအများရဲ့အလို့ဆန္ဒနဲ့ရှင်ဘုရင်ရဲ့လှုပ်ဆောင်ချက်ပြီးမဆန့်ကျင်ရဘူးလို့ပြောထားတာပါ။လူအများရဲ့သဘောချဆောင်ရွက်ပေးရမယ်လို့ဆိုတဲ့ဒီမိုကရေစီဝါဒနဲ့အဝိရောဓနာနဲ့ဘာဖြစ်လဲ။တထက်သေးတယ်လို့ဘုန်းကြီးတို့သဘောချပါတယ်။အဲ့ဒါကြောင့်ကမ္ဘာဥကရေကိုကရှိလာတဲ့ဒီအောက်ရောဒနာဆိုတဲ့ဒီမိုကရေစီကိုရှေ့ဟောင်းမင်းများဟာဘယ်လိုကျင့်သုံးသွားကြလဲဆိုတာလေးဒီဘုန်းကြီးတို့ပြည်သက်ကြီးအားသာဒီကနေ့ဘုန်းကြီးတို့ပြောပြပေးတာဖြစ်ပါတယ်ဒါနသီလံပရိစ္ဆာကံဣဇဝံမတ္တဝံတပံဧကောတံအဝိဟိံသင်္ဆာကံဒိဆာအဝိရောဒနာဒါနသာတိတ်သပြည်သူလူလုံးစင်နှလုံးချမ်းသာဘေးကံဝေလာရခြင်း၎င်းသီလံသာလာပါသီလဆိုတာကိုခောက်ပစုလို့မြေအောင်ကျင့်သုံးရခြင်း၎င်းပရိသကံကမင်းမူတန်းတော်ကိုလုံလောက်အောင်ရိတ်ခါထောက်ရခြင်း၎င်းဣဇဝံတိုင်းပြည်ပေါ်မှာချောင်းချောင်းမမကျင့်သုံးရခြင်း၎င်းမတဝံလူလူညံ့ညံ့ကျင့်သုံးရခြင်း၎င်းတပံတလလေးတည်းဥပုံဆောင်ပြီးတော့စိတ်ချင်းစင်တယ်ကိုကျင့်သုံးရခြင်း၎င်းအေကောဏအမျက်မတွေ့ရခြင်း၎င်းအမျက်မတွေ့ရခြင်းဆိုတဲ့မေတ္တာတရား၎င်းအာဝိဟိပိသဒုက္ခရောက်သူတို့လုံးတို့ကိုချမ်းသာအောင်စောင့်ရှောက်ရခြင်းဆိုတဲ့ကရုဏာတရား၎င်းခန္တေသာဘယ်လိုပင်အနိုင်ရညာတော့လဲအနိုင်မကျင့်တဲ့ခန္တီတရား၎င်းအာဝိရောဓနာဒိမတိသူလူအလုံးလို့ရစေနှလုံးနဲ့ဆန့်ကျင်ဘက်မလုပ်ရခြင်းဆိုတာအာဝိရောဓနာတရား၎င်းဣမိတ္တကဣသေဘောတရားတော်ကို
ဒါသရာဂဓမေတိနေရှင်တရားမင်းတို့ရဲ့ကျင့်ဝတ်ဆံမျိုးတော်ဟူ၍ဒါထပါကောင်းစွာမသင်မတိုက်ပါပေကုန်သတည်းအဝိရောဒနာဆိုတဲ့အပိုင်းနဲ့ပတ်သက်တဲ့အချက်ကိုပဲခေါင်းကြီးတို့နည်းနည်းချက်ဆွန်ပြီးတော့ပြောပါမယ်အဝိရောဒနာဒိဋ္ဌိရဲ့စံတန်းနဲ့မဆန့်ကျင်သင့်ဘူးဆိုတာနဲ့ပတ်သက်လို့ဇမန်ဒီတို့ကမဟာမြတ်မုနိမြတ်စွာဘုရားရုပ်ရှင်တော်ရဲ့ရှေ့မှောက်မှာခေါင်းကြီးတို့တခုပြောခဲ့တယ်တရားဒီကလူအများကြီးအလိုစံတန်းနဲ့ဆန့်ကျင်ပြီဆိုရင်တဲ့ဒီပြည်သားတွေကတင်ကြီးကြီးတညွတ်တဲ့မင်းနန်းတော်တို့စုယုံလာပြီးတော့မင်းကြီးထီးနန်းကိုစော့ရာဇံပလင်ပေါ်ကဆဲတဲ့ဒီကခွပါလို့ဆိုလိုက်ရှင်ပြည်ကြီးဟာပလင်ပေါ်ကလည်းဆင်းရတယ်ထီးနန်းလည်းစော့ရတယ်တဲ့ဒီကထွက်ပါဆိုတော့တဲ့ဒီကလည်းထွက်လိုက်ရတယ်အဘိကနှင်းထုတ်တာပေါ့ဗျာအဲ့ဒီအကြောင်းအရာကိုမဟာသုတ္တသောမဇတ်တော်ဖြင့်ဘုန်းကြီးတို့ပြောပြတယ်။ပောရိပါဒဆိုတဲ့မင်းကြီးကတိုင်းပြည်ကိုညှင်းဆဲလွန်းလို့တိုင်းပြည်ပြည်သားတွေကထီးနန်းကစော့တိုင်းပြည်ကထွဲဆိုပြီးတော့တော်ကြီးတဲ့နှင်းထုတ်လိုက်တယ်ဟုတ်လား။မှန်ပါဘူး။ပောရိပါဒ။အဝိရောဒနာနော်ဓမ္မုတ်ကြီးစီဟုတ်လား။အတိတ်ရှိတဲ့ဒီမိုကရေစီကတကယ်ပါဝါရှိလာပြီဆိုရင်လေအဲ့ဒီဒီမိုကရေစီရဲ့ရှေ့မှနေရတယ်နောက်ကွယ်ကဒီမိုကရေစီနေနေပြီးတော့ဒီမိုကရေစီကိုနောက်ကျောထားပြီးတော့ဆောင်ရွက်ကြရတဲ့ပုဂ္ဂိုလ်တွေဟာတကယ်ကိုဒီမိုကရေစီကိုလေးစားတယ်ဆိုရင်အမြင့်ကသူတို့သရေ၆ခုဖြစ်ဖြစ်ရတယ်အဲ့ဒါကြောင့်မို့လို့သူကဒီ dictionary of thought ဆိုတဲ့စာအုပ်ကပြောတာလေးရှိတယ်The devil was the first democratic. Democrat. The devil was the first democrat. But yeah, the first democrat is the first democrat. အဲ့ဒီဒီမိုကရေစီကိုနောက်ခံထားပြီးတော့ဆောင်ရွက်ကြရတဲ့အစိုးရအမြင့်တဲ့တပ်ပြည်ပိုင်းရဲ့ဆန္ဒကိုလေးစားသဖြင့်မလုပ်နိုင်ရလဲကြောက်ရနော်ကြောက်ရတော့ဒီမိုကရေစီကသူတို့ကိုမလုပ်နိုင်တာသရေလို့အမြင်တာချိန်ချောက်နေတယ်တဲ့ချိန်ချောက်နေတယ်အဲဒီမိုကရေစီကသူတို့ကိုမလုပ်နိုင်တယ်အဲအဲ့ဒါကြောက်ရတော့အဲ့ဒါပြေးမှာမကြောက်ရင်တော့ပြေးမှာပေါ့နာနာချောက်ပေါ့အဲ့လိုပြောတာအဝိရောဒနာနော်ပါဝါပဲလူသားစားနေတဲ့ပေါ်ရိတာရကကာလဟတ်ခီအမတ်ကြီးအမှုရှိတဲ့လောတော်အမတ်များနဲ့တဲကြီးတကြီးလုံးကရွှေနန်းတော်ရှင်ပြန်မှာစူးယုံလို့ဟောမင်းတရားကိုရွှေနန်းတော်ကခြခီနန်းခြပြီးတော့တော်တဲ့ကိုသွားပြီးတော့လို့ပေါ်ရိတာရညီကြီးကိုနင်းထုတ်လိုက်မနေ့ကအကျယ်ဝင့်ပြောခဲ့အဲ့တော့တန်ကြီးဆန္ဒကိုမဆန့်ကျင်တော့ပါဘူးဆိုပြီးတော့ဆင်းသွားတဲ့မင်းတရားကိုကြည့်လိုက်။တန်ကြီးရဲ့ဆန္ဒကိုလေးစားတဲ့ဒီအချက်ကလေးဟာပရိသတ်ကမင်းကြီးအပေါ်မှာကောင်းတဲ့အချက်ကလေးကြီးညိုစရာအချက်ကလေးလို့မှတ်လိုက်ကြပါနော်။မှန်ပါပါဘုရား။ငါစီငါတို့ပဖို့ရောက်ရောက်ငါမင်းငါဆိုင်သကိုင်းရောက်ရောက်ငါနန်းငါထန်မကိုင်းကျိုးရောက်ဟဲ့ဆိုပြီးတော့ပေကတ်နေရင်တော့လာမှကြောက်နော်။အဲ့ဒါဆင်းဆိုရင်ဆင်းသွားတယ်အဝိဟောရကချင်းစီဒီလိုဆင်းသွားတော့ပေါ်ရိတာရမင်းကြီးပါပါသွားတယ်ဒေဝူလေးတစ်လုံးဓာလေးတစ်ချောင်းဓာတစ်ချောင်းကဘာလို့ခေါ်လဲလူသားပြီးတော့ဒေဝူလေးတစ်လုံးကချက်စားပါဓာလေးပဲပြေးလိုက်တယ်ဒါပေမဲ့သူကျွံယုံတော့တယောက်သဖို့မှုတော့ထဲ့လိုက်ရနေတာတဲ့အဲ့ဒါလေးနှစ်ယောက်ချင်းတော့တယ်ဖြတ်ခွာကြရရှာဒီကြောင့်မင်းလည်းကျေတော်ဝင်ပြောပါလေဒီတော့ပေါ်ရိတာရကိုပို့ပြီးတော့ကြည်ညိုဖို့ကောင်းတာကတိုင်းပြည်ကထွက်တော့ပဲဆိုတော့သူဘာမှမတောင်းဘူးတန်လျက်တစ်ချောင်းနဲ့ဒီဦးတစ်လုံးဒါရင်တောင်းတယ်ဒါရင်တောင်းတယ်ပ
ဩကြီးဘာမှမပြောဘူးတာလို့တောင်ဩတိတိစိတ်ဘွားတွေဒီဟာတွေလောက်တာဘာညာဘာမှမရှိဘာနေပါလိမ့်လွဲတာတွေဘာတွေဘာမှမလုပ်ဘူးဒေဩနိတချုံတလုံးဒါလေးကလေးဒါလေးကလေးပြီးသွားနော်အေးဒါလေးချစ်စရာကောင်းတက်ကြီးရဲ့ပြည်ကြီးကိုဘာတစ်ခုမှယူမသွားတက်ကြီးကမကြည်နာလို့တက်ဆိုလို့ရှိရင်သူဓာတ်ကလေးနဲ့ဒဲကလေးနဲ့ဓာတ်နဲ့သွားတယ်အဲ့ဒါကြောင့်ဩရှင်းနေနေဟာချစ်စရာကောင်းလေဆိုတဲ့အချက်တွေကရှားယူရင်များကြီးရဒါကြောင့်ဘုန်းကြီးများအရှင်ရှင်ပြောတယ်မေတ္တာဘာဝနာပွားတော့မှကျန်ကြည်နတ်စရာရွေးချယ်ရွေးရှားမေတ္တာပါတယ်တော့ကျေနပ်စရာရွေးချယ်ရွေးရှာပါပါလေပဲဒီနေ့ပရိသတ်အားလုံးအဲ့ဒီကျင့်စဉ်ကိုကျင့်ဖို့လေဘုန်းကြီးတို့ကတည်တော်မှာဘသူကိုပဲဖြစ်ဖြစ်မကျေနပ်တရားတွေအများကြီးမြင့်ဖို့တောင်းတော့ပုံနေစေကပုံရှင်လဲပုံမှာမပုံရှင်လဲနေလိမ့်မယ်ကျေနပ်တရားတွေလည်းလည်းကလေးကိုရွေးပြီးတော့ရှာလိုက်ပါဦးနဲ့ကျေနပ်ကြရလေးရွေးချယ်ပြီးတော့ဩသူ့အပေါ်တော့ဒီကျေးဇူးတွေရှိတယ်ဟဲ့ဆိုကျေနပ်ပြီးတော့မလုပ်ရမလဲမေတ္တာပို့ရမယ်တဲ့နော်မေတ္တာပို့ရမယ်မေတ္တာနဲ့ပို့ပလိုက်ရမှာမဟုတ်ဘူးမေတ္တာပို့ရမှာဒီလိုအဲ့ဒီတော့ဗောဓိသာရအာဝိရောဓနာကျင့်စဉ်ကိုကျင့်သွားတဲ့နေရာမှာကတော့မကောင်းသောအကျင့်ဆိုးကြောင့်သူ့ကိုတိုင်းပြည်ကနှင်ထုတ်ပြက်လိုက်တာပရိသနာဆိုးလို့တိုင်းပြည်ကနေရပြီဆိုတဲ့အခါကျတော့သူ့ရဲ့ဆိုးတဲ့လူလာမှလည်းကြောက်ရသေးတယ်ပရိသတ်ကြီးအဲ့ဒါလို့ပြီးထောင်ဒီတော့တစ်ဆက်သေးပေါ်လေအမှတ်ရတာလေးတစ်ခါပြောမယ်ပေါ့အမှတ်ကလည်းတေးတေးရတယ်ဟုတ်ရဲ့ dictionary စာအုပ်ဆင်မှာကြည့်လိုက်တော့ dictionary dictionary ဆိုတဲ့စာအုပ်ကြီးတစ်အုပ်ကိုလှမ်းကြည့်အဓိပ္ပာယ်တူညီတဲ့စလုံးတွေကိုပေါ်ပြထားတဲ့ dictionary စာအုပ်ကြီးမှာစလုံးပေါင်းလောက်အပေါ်မင်းနေပေါ့ detestable excrete ပေါင်းလောက်အပေါ်မင်းနေပဲဆိုတာလဲဆိုးွားတာကောက်ချက်တာဒီတက်စတေဘယ်ဆိုးွားတာပဲကောက်ချစ်တာအိတ်စကရီဘယ်ကလည်းဆိုးွားတာပဲကောက်ချစ်တာဒီလုံးလုံးရဲ့ဒီဂရီဟာဘယ်လိုကွာခြားတယ်အဲ့ဒါကိုခုနကစနွန်ဒီရှင်နရီကပုံပြင်လေးနဲ့သူကရှင်းတာအဲ့ဒီပုံပြင်လေးကောင်းလို့ဘုန်းကြီးကအဲ့ဒါပြောပြတယ်စနွန်ဒီရှင်နရီသူကပုံပြင်ကဘယ်ကထုတ်လိုက်တယ်လို့ဆိုတော့ဂရိနိုင်ငံမှာမြေရဲပင်လည်းပါတဲ့ဂရိကောင်းစားတဲ့ခေတ္တကကျောင်းလေးတစ်ကျောင်းရှိတယ်ကျောင်းလေးနာမည်ကဒန်ကိုနီးစီယပ်ဆိုတဲ့ကျောင်းလေးအဲဒီကျောင်းလေးမှာမင်းတပါတန်းကြည်ကိုအုပ်ချုပ်ရှေမင်းကြီးကလည်းအသက်ကရှည်လိုက်တာသိပဲမသိနိုင်အဲဒီတဲ့ဒီဒီကလူများကမလုပ်တယ်လေလို့ဆိုတော့ဘုရားရှိခိုးကျောင်းနေမှာခါတိုင်းဆိုရင်စနေနေ့သွားပြီးတော့ဆူတောင်းတယ်တချို့ကတနင်္ဂနွေဆူတောင်းအဲ့ဒါစနေဆူတောင်းတဲ့လူကတနင်္ဂနွေပါဆူတောင်းတယ်တနင်္ဂနွေဆူတောင်းတဲ့လူကစနေပါဆူတောင်းစနေရောတနင်္ဂနွေရောအကုန်လုံးဘုရားကျောင်းတွေမှာလူတွေအပြည့်ပြည့်စနေတနင်္ဂနွေမှာဗာပြည့်ကုန်လို့ဘုရားကျောင်းတွေမှာလူတွေဘုရားရှိခိုးဆူတောင်းတာအပြည့်နဲ့အပြည့်ပြည့်ဗာပြည့်လို့ဘုရားကျောင်းတွေလူတွေပြည့်သွားတယ်ရှင်မယင်ဆိုးလုံးလို့ဒါလည်းတနည်းကျေးဇူးတော်တရားအောင်ပါသူ့ကြောင့်ဘုရားကြောင့်ရောက်လာနောက်မှရောက်မှာပေါ့ဒါပေမဲ့အဲ့ဒီလူတွေကဘာဆုတောင်းတယ်လဲလို့ဆိုတော့စိုးရတဲ့ရှင်မယင်ကြီးခန့်မြန်မြန်ပြေးတော့ရင်ကောင်းမယ်ပြေးပါလေဒီဆုတောင်းနေတာတဲ့ဆုတောင်းကတခြားကြီးအဲ့လိုဆုရည်ဒီရှင်မယင်မြန်မြန်ပြေးဖို့ကြီးဆုတောင်းဆုတောင်းပြီးတော့အဲ့ဒီရှင်မယင်ကဆုတောင်းလို့ပဲလားသူ့အသက်နဲ့ကံကုန်လို့ပဲလားမသိဘူးဒီရှင်မယင်ဆိုးတဲ့ရှင်မယင်ကြီးပြေးသွားတယ်ဒီဘာသာဒုတိယရှင်မင်းတယောက်တက်လာလူတွေကအာဆိုတဲ့ပြီးကြီးတော့ပြီးသွားပြီနောက်တယောက်တော့တက်လာဟာဆိုပြီးတော့ပျော်လို့ပန်းလို့နေနေတော့နောက်တက်လာတဲ့ရှင်မင်းကပထမရှင်မင်းထက်နှစ်ဆတက်လို့ဆိုးပြန်တော့
နဇတ်တယ်လို့ဆိုတော့ဟာမကြည့်ကြည့်ဘူးစူတော့ကြောင်းလို့ဆိုပြီးတော့ကာတယ်ဘုရားကျောင်းနေမှာလေစနေတနေ့ကလူတွေမဟုတ်ဘူးစနေနေ့ရှိနာတာကြိုပြီးတော့တောက်ချာတည့်ရဲ့တနေ့ကလူတည့်ရဲ့ဟိုဘက်လွန်ပြီးတော့တနေ့လာတည့်ရဲ့တပတ်မှာ၄ရက်စူတောင်းတယ်ဒီရှင်မင်းလည်းသိပါစီဟာဆိုဝိုင်းစူတောင်းကြပို့ပြီးတော့သိုးတဲ့ဒုတိယရှင်မင်းလည်းမကြခင်သိမြန်ရောသေးရန်တော့ကောင်းပြီလို့အောင်းမိတယ်မဟုတ်ဘူးတတိယရှင်မင်းတယောက်ပေါ်လာတယ်တတိယရှင်မင်းကအဆိုးဆုံးဖြစ်နေတယ်တဲ့အဆိုးဆုံးဖြစ်နေတော့မှလူတွေကကိုင်းမဖြစ်ချင်ဘူးတို့တော့ဘယ်လိုလုပ်ကြလို့လဲဘုရားကျောင်းမှာစီဝေးတွေကျင်းပါပြီးတော့စူတောင်းပြောင်းကြလုပ်ကြဘုရားကျောင်းတွေမှာစီဝေးပြီးတော့စူတောင်းဘယ်နဲ့ပြောင်းကြတယ်လဲလို့ဆိုတော့တို့တွေပထမရှင်မင်းဆိုးလုံးလို့ပြပါသည်ဆူတောင်းပြသွားတယ်ဒုတိယရှင်မင်းတက်လဲလာတော့သက်ပါလူမလားအောင်ပြီတယ်သူတက်လာမှပဲပူဆိုးနေကြပြန်နဲ့အဲ့ဒါဒုတိယရှင်မင်းလည်းပြပါသည်ဆိုပြီးတော့ဆူတောင်းတော့ဒုတိယမင်းကြီးပြသွားပြန်တတိယမင်းတက်လာတော့အဆိုးရကအဆိုးဆုံးကိုဖြစ်တယ်အဲ့ဒါတတိယရှင်မင်းပြပါသည်လို့ဆူတောင်းတော့သတုဒ္ဓရှင်မင်းတက်ရင်တော့ဒုနေစရာရှိမှမဟုတ်တော့ဘူးတက်ပြီးတော့ကုန်ပါပဲအဲ့ဒီတော့ဘယ်လိုသူတောင်းကြဆိုလဲဆိုတော့အဲ့ဒီမှာဇီဝေကဇုံးတဲ့ချဲချားတယ်တတိယရှင်မင်းတော့ဒီပါစီလို့သူမတောင်းကြနဲ့တဲ့တက်တော်ရာကျော်ရှိပါစီလို့တော့ဝိုင်းစုတော်ငါကအဆိုးဆုံးကငါအသက်ရှိဖို့သူတောင်းတောင်းတဲ့ဤတော့ဖြစ်နေပြီဆိုပြီးတော့အနာကတ်အပွားကြီးတယောက်ကိုတိုးတိုးမေးကြည့်တာဒါလို့ဆိုးတဲ့ရှင်မင်းကိုပွားပါပြီလို့အသက်ရှိဖို့သူတောင်းရတယ်ဟဲ့ပထမရှင်ရှင်ဆိုလို့ဒီပါသေးဆိုစုတောင်းတို့စုတောင်းပြည့်တယ်ပြီးသွားတယ်ဒါပေမဲ့တို့စုတောင်းကကြမ်းနေတဲ့ချိန်နဲ့နောက်တဲ့ရှင်မင်းမဆိုးပါစေနဲ့လို့တို့ကသူမတောင်းမိဘူးအဲ့ဒါကဒုတိယရှင်ရှင်တက်လာတာကပူဆိုးနေတယ်ဒါဒုတိယရှင်ရှင်တက်လာတော့လေဒီကောင်လေးဆိုးတာပဲဒီပါသေးဆိုပြီးတော့စုတောင်းတယ်တတိယရှင်မင်းမဆိုးပါစေနဲ့လို့သူကမတောင်းမိဘူးအဲ့တော့ဒုတိယရှင်မင်းနေပြီးတော့တတိယရှင်ရှင်တက်လာတော့လေအဆိုးဆုံးဖြစ်နေတယ်ကိုယ်တက်ကြရခြင်းမြင်ပြပါစေလို့ဆုတောင်းပြပါပြီးတော့သရုပ်ထမင်းတက်လာရင်တော့တိုင်းပြီးတော့လူတယောက်မှကြံမှာမဟုတ်တော့ဘူးအဲဒါကြောင့်မို့လို့သရုပ်ထရှင်မြင်ကြီးတော့အသက်ကြီးဖို့ပဲဆုတောင်းရတော့တာပဲပို့ရိပ်ဆိုးတဲ့သရုပ်ထမင်းတစ်ပါးမလာပါသေးတဲ့ဆိုပြီးတော့တတိယမင်းကြီးကိုအသက်ရှင်ဖို့ဆုတောင်းရတာလို့ဆိုတော့မှအဲဒီလူသားတွေရောပြီးတော့လူတို့ရဲ့ဆုတောင်းတာပြောဆိုတာဝေဖန်တာကိုလေးလာရင်ခကြီးထွက်လာတဲ့မင်းကြီးကဒီတော့မှသူသဘောပေါက်တာ။ဩတိုင်းဒီလောက်တော့ဆင်းနေတာငါကူးမှသိတယ်တဲ့။လူကြဲတဲ့ဝင်တော့သိတာပေါ့ဗျာဟုတ်လား။တိုင်းဒီလောက်ဆင်းဒုက္ခကြည့်ပြီးတော့ရှင်မင်းတို့အပေါ်မှာမေတ္တာကဲမဲ့နေတယ်။အဲဒီတော့မှရှင်မင်းကတိုင်းဒီတိုင်းဒီကငါ့ကိုအသက်ရှည်ဖို့အနာကင်းဖို့ဘလောက်တောင်ဆူတောင်းပေးနေရဲ့တဲ့သူတို့မေတ္တာကိုလေးစားသောအခြင်းရှင်မင်းစိတ်ကြောင်းပါတယ်နော်ဘလောက်တောင်ငါအသက်ရှင်ဖို့ဆူတောင်းနေရင်သူတို့မေတ္တာကိုလေးစားသောအခြင်းငါကောင်းကောင်းကျင့်မှဖြစ်မယ်ဆိုပြီးတော့အဲ့ဒီတတိယအဆိုးဆုံးမင်းကြီးဟာအကောင်းဆုံးပြန်ဖြစ်သွားတယ်တဲ့ဗျာမိသားကြီးဆူတောင်းမမစီနဲ့ဒါပြောတာဟုတ်လားဆူတောင်းမမစီနဲ့အစောဆုံးမင်းကိုဘယ်လိုဆုတောင်းပေးရလဲအသက်ရှင်ဖို့အနာကင်းဖို့ဆုတောင်းပေးတဲ့စိတ်ပြောင်းသွားလိမ့်မယ်တဲ့ဟုတ်လားဒီတော့ပထမမင်းဒီတော်တော်ဆိုးလို့သူ့ကိုအပေါ်မင်းနေပေါ့ဒုတိယရှင်မင်းကပို့ပြီးတော့ဆိုးနေတဲ့အတွက်ကြောင့်ဒီတစ်သေးတော့တတိယမင်းကအဆိုးဆုံးဖြစ်နေတဲ့အတွက်ကြောင့် it's clear စလုံးသုံးလုံးကတော့ပဒါနမဟုတ်ဘူးဆူတောင်းတဲ့နီးလေးကိုဒီကနေ့ဖြန့်ချီပါတယ်မေတ္တာတရားကိုတကယ်ကျင့်သုံးရင်တကယ်ထိရောက်အောင်မြင်ကြောင်းကောင်းပွဲကိုရှာပါတယ်လေမေတ္တာကျေနပ်စရာရွေးချယ်ရွေးရှာမေတ္တာအေးအဲ့ဒါတော့မေတ္တာတရားလက်ခံထားရင်မရရမှာလိုရာတွေပြည့်ပြည့်စုံပါတယ်လို့ဘလောက်ပဲဆိုးဆိုးပြိတ္တရဲ့မေတ္တာများများပို့ပါတဲ့ကံသူတော်ကောင်းချင်းပေါ့နော်
ပြီးဖို့တောင်းကောင်းပြီအဝိရောဒနာဒိုင်းကြီးအလုံးစံတန်းနဲ့မဆန့်ကျင်ရဘူးဆိုတဲ့အကြောင်းလေးကိုနည်းနည်းပြောပြီးတော့ဘုန်းကြီးတို့ဒီကောင်းချက်ဝိဝိဒိုင်းစေတုတ္တရာမြို့တော်ဒီတယ်လိုက်ဘာတိုင်းဘာမြို့အတ္တိတိတိဝိရတိစေတုတ္တရာနဂရေဝေသန္တရောနာမရာဇာတမေနာရိဇံကာရိတိပါဠိတော်ရွတ်မဆိုရင်တိတ်ဝေးစွာရှိအခါတော့သီဝီတိုင်ငါစိတ်တ္တရာခေါ်တဲ့ရှင်မြို့တော်မှာဝေသန္တရခေါ်တဲ့နိဒဘတရားသဖြင့်မြင်ပြတော်မူတယ်ဘယ်လိုမြင်ပြတာလဲတရားဆံမြို့ပြောထားပြီးပြီဓမ္မေနသမေနတရားနိယောဇောရိသံသာရိတိမင်းပြုတော်မူတဲ့ဝေသန္တရဝေသန္တရမင်းရဲ့ဖခင်တော်ကသင်္ဆယသင်္စီမင်းမေတော်ကသုတိလို့ခေါ်ပါတယ်အဲ့ဒီဝေသန္တရမင်းသားရဲ့ကျင်ရသက်မိဖုရားကမတ်ဒီလို့ခေါ်တယ်မတ်ဒတန်ကမတ္တလေးရဲ့သမီးတော်မတ္တိအဲ့ဒီအဖေသေးကြီးကတန်းကြီးကိုဝေတန္တရာကိုမင်းအဖြစ်မြောင်းလို့အဘိဓိသုံးပြီးပြီးဖတ်ခံပြီးတော့သိသိလေးကြီးကအငိမ့်သာယူတယ်အငိမ့်သာယူတယ်ခမီးတော်သိသိနဲ့အငိမ့်သာယူလိုက်တဲ့အချိန်မှာသာတော်ဝေတန္တရာကမင်းဖြစ်လို့ဘိဓိသုံးသောနေ့မှာဟိမဝန္တာကဥပောတ္ထဆင်မျိုးတွေကဥပောတ္တဆင်မကြီးတကောင်ကြီးကောင်းကင်မှပြန်လာပြီးတော့ဆင်ပြူတော်တည်းဝေသန္တရာမင်းကြီးအားပေးသွားတယ်ဝေသန္တရာမင်းအတွက်အထောက်အပံ့ပေးသောဆင်ပြူတော်ဖြစ်ခြင်းရောက်သောဆင်ပြူတော်ကိုပိဋကယပစ္စယဆင်ပြူတော်ခေါ်မယ်ဘယ်နဲ့ခေါ်ဝေသန္တရာမင်းကြီးနဲ့တိုင်းပြည်ရဲ့အထောက်အပံ့ဖြစ်ခြင်းရောက်ပစ္စယဟုတ်လားတိုင်းပြည်မှာဘလို့အထောက်ခံပေးကလေးလို့ဆိုလို့ရှိရင်မိုးခေါင်းတဲ့ဟိစာနာရိခာမပြည့်စုံမှုဟိဆိုတဲ့အရာအဲ့ဒီပိဋကဆင်ပြူတော်ကြီးကိုခေါ်သွားအဲ့ဒီအရာမှာမိုးလည်းကောင်းတယ်ရိခာလည်းလုံလောက်တိုင်းပြည်မှာဘယ်နေရာသဘုံကံထားကြတဲ့ဆိုပိဋကဆင်ပြူတော်ကြီးခေါ်သွားစစ်တက်ခေါ်ကြမလို့သဘုံလေးမြင်သွားတဲ့ဒီမှာကံယောဂကြီးတွေဘယ်နဲ့ဆိုင်နေတဲ့ဆိုပြည့်စည်အရှင်ပြည်တော်ကြီးပင့်သွားယောဂဗျာကြီးငြိမ့်သွားဟုတ်လားစစ်မှတ်တွေဒူးနေတဲ့ဆိုရှင်ပြည်တော်ကြီးပင့်သွားစစ်တွေဤငြိမ့်သွားအာအခက်အခဲတွေဖြစ်နေတဲ့ဆိုရှင်ပြည်တော်ကြီးပင့်သွားအခက်အခဲတွေအလုံးပြည့်လည်သွားတန်ဒီရဲ့ပြဿနာမှန်မများအလုံးကိုအခက်အခဲတွေဖြေရှင်းပေးတာကဒီရှင်ပြည်တော်ကြီးပဲအဲ့ဒါလေဒီရှင်ပြူတော်ကိုတိုင်းပြည်ကိုကောင်းကောင်းကြီးထောက်ပံ့နေရှင်ပြူတော်မို့လို့ဗာလဲပစ္စယရှင်ပြူတော်အဲ့တော့လူရင်းလေးပြောကြပါစို့ကာလင်္ကတိုင်းမှာအကြီးအကျယ်မိုးခေါင်းပြီးတော့ဆံရည်စပတ်မထွက်ပဲတဲ့ဒုဗိက္ခန္တရာအစံငတ်တဲ့ကတ်ကြီးအကြီးကျယ်ဆိုင်တယ်ဘယ်တိုင်းအေသာယိပါတိုင်းလေတော်ကာလင်္ကတိုင်းကာလင်္ကတိုင်းဆိုတာကဒီနေ့အိန္ဒိယမြေပေါ်မှာကြည့်မယ်ဆိုရင်အရှိဘက်ကံယူရန်တစ်လျှောက်အိန္ဒိယပြည်ရဲ့အရှိဘက်ကံယူရန်ဘင်္ဂလားပင်လယ်ပေါ်ကိုမျက်နှာမူနေတဲ့ကံယူရန်တစ်လျှောက်မှာရှိတော့ကာလင်္ကတိုင်းဟာဒီလူဝိတိုင်းဆိုတာကဘယ်နားမှာရှိတယ်လဲဆိုလို့ရင်မြို့ဒီလီရဲ့အနောက်တောင်ဘက်နားမှာရှိတယ်မတ်ဒတိုင်းဆိုတာကမြို့ဒီလီရဲ့အနောက်ဘက်တဲကပန်ချက်နေပြီးရှိတော့ကမတ်ဒတိုင်းဖြစ်ပါအဲ့ဒီမှာအုတ်ချုပ်ချက်ကာလင်္ကတိုင်းမှာမိုးခေါင်ဆံသမားကမထွက်ဒုဗိကကတ်ကြီးဆက်တွေ့ရကောက်စားယောဂတွေဝင်တော့ယောဂန္တရကအစံနိုင်လူကြတယ်ဘာဖြစ်လဲသတ်ခန္တရကကတ်သုံးပါးဆက်အဲ့ဒါကိုပုံနာတွေတွေနေရေရရာတွေအမျိုးမျိုးခြေတော်တွေကတ်သုံးပါးကမငြိမ့်ဘူးတဲ့ကာလင်္ကတိုင်းကံကောင်းမှမကြီးတော့ကာလင်္ကပြည့်ရှင်ဘယင်မင်းကြီးကလွတ်တော်မှာစီဝေခွာမှကြီးလို့ဟဲ့တို့နိုင်ငံဆိုင်တဲ့တက်ကြီးသုံးပါဘယ်လိုလုပ်ဖြည့်ရှင်မလဲမင်းကြီးတခြားကြီးတော့ကျွန်တော်တို့လည်းမဖြည့်ရှင်နိုင်တော့ဘူး
အကောင်းဆုံးဖြစ်ခြင်းဖို့ရှိတာကဘိုးသီဝိတ္တဝေကန္တရမင်းကြီးရဲ့ခံမှာရှိနေတဲ့ပစ္စယစင်ပြူတော်ကိုသွားတောင်းလှုခန့်ပစ္စယစင်ပြူတော်ကြီးတို့တို့တန်းပြီးရောက်ယူဒီဒေဒုက္ခတွေအကုန်လုံးနှိမ့်သွားမှာပဲတဲ့မိသားကြီးပစ္စယစင်ပြူတော်ရောက်ရင်ဘာဖြစ်လဲဒီဒုက္ခတွေအကုန်လုံးနှိမ့်သွားအောင်ဘာပြေးရမလဲကုလဘုန်းကြီးတို့ပြိဿကပစ္စယစင်ပြူတော်ရှာဖို့ကောင်းတယ်ပေးတဲ့စင်ပြူတော်ကြီးပေးရအဲ့ဒါနဲ့ပုံသာရှင်းရပညာတတ်တွေကိုရွေးချယ်တန်တမန်ဤတဲ့ဟောလေးပေးစရာစင်ပြူတော်ဝိသံဃရာမင်းသာလူခံဖို့ပေါ်ကြဟင်းဆိုပြီးတော့ပုံသာရှင်းရစေတုတ္တရာရှင်မျိုးတော်ရောက်လာဝိသံဃရာမင်းကြီးကလည်းပဲနေတိုင်းနေတိုင်းမန္တကြီး6ခုထုံးပြီးတော့6သိန်း6သိန်းကုန်နဲ့အလှကိုနေတိုင်းသေးတယ်မိခင်တရားဆယ်ပါးမှာဒါနပါတော်ရမြို့တကာ၄မောက်မှာမန္တ၄ခုမြို့လေကောင်နန်း၄ဘွားအဆုံမှာမန္တတစ်ခုနန်းတော်တကားကောင်မှာမန္တတစ်ခုဘယ်နှခုလဲမန္တ6ခုထုံးတစ်ခုတစ်ခုမှာတသိန်းတသိန်းကုန်တော့အလှကြီးကိုမင်းကြီးပြီးနေတိုင်းသေးတယ်အဲ့တော့လူကြီးပေးလို့နေနေတော့ဘယ်တိုင်းကပုံနာဘယ်နှစ်ယောက်လာကာလိန်ကတိုင်းကပုံနာ၈ယောက်ဘာတောင်းမလို့ပေးစရာရှင်ပြူတော်လူခန့်လဲလို့တီးဝီကံစေတုဒ္ဒရာရှင်ပြူတော်ဆက်ရလို့လာကြစေတုဒ္ဒရာရှင်ပြူတော်ရဲ့တကားလေးမောင်းနဲ့နန်းတော်တကားပေါ့မျိုးလေတော်ကအလှမန္တ၆ခုမှာဝိသံဃရာမင်းအလူကြီးပဲလို့နေနေတော့ပုံနာရှင်းအောင်နောက်ကျအေးပုံနာရှင်းအောင်မင်းကြီးသွားလိုက်ရနောက်ကတကောက်ကလိုက်တော့မြို့တောင်ပဲတကားမှာဆုံနေတယ်တောင်ပဲတကားမှာမင်းကြီးနဲ့ဆုံလဲဆုံရောကုန်းရင်တဏှာကနေမတ္တရလက်အောက်ချီပြီးတော့ပုံနာရှင်းရောကမင်းကြီးအဟော်လိုက်တဲ့ဇယတုဘဝမဟာရသာမင်းကြီးအောင်မြင်ပါစေပုံနာတွေနှုတ်ဆက်တာ။ဒီတော့ဝေသန္တရာမင်းကြီးကဟဲ့ငါအောင်စုပြီးနှုတ်ဆက်နေတာဘသူတွေများလဲ။မင်းကြီးကျွန်တော်မျိုးတို့ကာလင်ကတိုင်းကြီးကလာကြတဲ့မေတ္တမံဖြစ်တဲ့ပုံနာအမတ်ကြီးများဖြစ်ပါ။ကာလင်ကတိုင်းကြီးကလည်းငါတိုင်းကြီးတင်တော့တည်းဘာလို့ရှိလို့များလာကြတာလဲ။အာကျွန်တော်ရိုးရိုးရဲ့တိုက်ပြီးမှကတ်ကြီးပုံမှာဆိုက်ပြီးတော့ဆင်းရဲပင်မနေသေးအဲ့ဒါလူကြီးထံကပစ္စယရှင်ပြူတော်ရမယ်ဆိုရင်ကျွန်ုပ်တို့တိုက်ပြီးမှအဲ့ဒီဒိဋ္ဌကအကောင်လုံးငင်းချမ်းပြီးတော့ချမ်းသာရာရမှာပါကျွန်ုပ်တို့ကာလင်ကတိုက်ပြီးဒီသလူအများကိုသနာတော်ကရုဏာချစ်သောမေတ္တာရှေ့မှာထားပစ္စယရှင်ပြူတော်ကိုပေးသနာပါတဲ့ခြေတော်ကတရားစောင့်နေမင်းများမှာလေစေရရနာတို့မြေရရနာတို့စัจ जा ရရနာတို့ဗရမညာရရနာတို့အာကြီးရရနာတို့တထေးရရနာတို့မိဖယားကြီးရရနာတို့သပြီးတော့ရရနာ5ပါးရှိခဲ့ဘူးတယ်ရရနာဘယ်နှပါးလဲစေရရနာရဲ့မြေရရနာရဲ့စัจ जा ရရနာရဲ့မာကြီးယရနာယမိဘယာကြီးယရနာယတထေးယရနာယဗရမညာယရနာယတို့ယရနာ5ပါးမာကြီးယရနာဆိုတာကမင်းကြီးနဲ့ထပ်တူတန်းပြီးတော့စီမံအုပ်ချုပ်နိုင်စွမ်းရှိတဲ့မာတရားဆောင်တဲ့မင်းတိုင်းမင်းတိုင်းရဗရမညာယရနာဆိုတာကပူလောင်တဲ့ရေထဲမှာအဲ့ဒီဗရမညာထက်ပြီးသွားစေရနောက်နေတဲ့ရေရေပရမညာထက်ကြည်သွားစေရအလံတရားလောက်မြင်တဲ့တိုင်ထိပ်ပေါ်မှာပရမညာတင်အလင်းရောင်ရအဲ့ဒီလိုပရမညာယရနာမျိုးရှိတတိယယရနာဆိုတာကလည်းပဲအေးတိုင်ပြည်မှာပြည်ပြည်ဥစ္စာလိုတဲ့တဲ့ဆိုရင်အဲ့ဒီတတိယကိုရှင်မင်းကခေါ်ရခေါ်ရတောင်းတောင်းခြင်းတလောက်တောင်းအဲ့ဒီတထေးကလည်းရှင်မရင်တောင်းရင်းပေးတာသူ့အိမ်မှာရွှေဥငွေဥဟာမကုန်ဘူးတဲ့အဲ့ဒီတထေးမျိုးကိုမရှိတရားဆောင်တဲ့မင်းများရတော့တထေးယေရနာ
တရားဆောင်မှရတယ်တရားမဆောင်တော့တတိတွေလည်းပဲမွဲသွားတယ်နောက်ပြီးတော့ဒီဘုရားကြီးရတနာပါရတနာအဲ့ဒါတော့သိပြောလို့မဖြစ်ရှင်မင်းကြီးတွေဘယ်ရောက်တာမှဆုံးအဲ့ဒီဘုရားကြီးရတနာကအာသတွင်းကဗဇံများဟောက်လိုက်နေဆိုလို့ရှိရင်ကြာညုံနဲ့သိနေတယ်ခန္ဓာကိုယ်ကလည်းပဲနတ်မှာမလိမ့်ရပဲစန္ဒကုနအမြဲတမ်းသိနေတယ်ဒီဘုရားကြီးကိုယ်ကပြီးတော့ပူတဲ့ຢာဒီဆိုရင်ဒီဘုရားကြီးကိုယ်ကအေးတက်ရရရဲ့အရာကွန်ဒီရှင်ဖွင့်တာတော့ပဲအေးနေတယ်เออเอระยาติเสรีพยาธิโกกาอลุฎัดถั่วละเด้ดิติญญะตดทาสมุเด้เอลุมีพยาธิโซรศีลินีนี่ก็อลนยะจนมาบ่ตะยาซ้อมมายะดิไม่ซ้อมยินเนาะไม่ยะรู้เว้ยตะยาซ้อมเนี่ยเมญญะจาเด้มีพยาธิเยระศีลเยระนา4จนลงก็ก้าวเห็นได้จำได้เด้မိုးရွာစီတိရွာတယ်သတိအနံဒီကြသည်တိယရဏခဏပါမိုးရွာစီတိရွာတယ်စင်ကြီးရဲ့တကုတ်စင်ရဏစင်ကြီးတော်တကုတ်မြင်းရဏဒီအတိုင်းနဲ့လေးကျုံလုံးအကုန်လုံးမြင်းကြီးနဲ့လက်ပတ်လို့ကြတယ်ကောင်းရင်ပြန်တယ်ယရဏခဏပါဒါကိုဝိညာဉ်ကရာမြင်းကြီးမှာပါရတယ်လည်းစင်ရဏပါဆက်ပိစရာစင်ကြီးတော်အဲ့ဒါတိုင်းကြီးရဲ့ယရဏတပါတတဲလုံးတပီလုံးရအာ900ပရိသတ်ဟုတ်လားမိုးခေါင်းနေဆိုရင်ဒီစင်ကြီးနဲ့ပဲစင်ကြီးတော်ကြီးနဲ့ပဲမိုးရွာရမြင်းကြီးကသီးနှံမထွက်ဘူးဆိုဒီစင်ကြီးတော်ကြီးပြင့်သွားပြီးတော့သီးနှံလေးထွက်ရမြင်းအောက်ကဓာတ်တုတွေတွတ်မလာဘူးဆိုရင်စင်ကြီးတော်ကြီးပြင့်သွားအဲ့ဒီနေရာကဓာတ်တုတွေထွက်လာရစစ်တီထီပြောတယ်ဆိုရင်စင်ကြီးတော်ကြီးပြင့်သွားစစ်မဲ့ကိုမြင်းကြီးရဒီလိုပေါ့လားတန်ကြီးရဲ့အမြတ်တမျိုးယေရနာကိုဘုကာလင်္ဃကလာပြီးမလုပ်နေတာလဲအလူခမ်းနေတာဒါပေးသင့်မလားမပေးသင့်ဘူးလားဒါပေးသက်လော်လော်လေးနဲ့ရှင်းလားအလူတော့အလူပဲအလူတော့အလူပဲဒါတည်းရောတကြီးလုံးမှာရှင်မယ်လောက်ကိုမျက်နှာညာတဲ့ယေရနာတစ်ခုကိုစုံပြရမယ်ဆိုတဲ့ကိစ္စကရှင်မယ်ပြေးလိုက်ရတာလည်းအတူတူပဲအဲ့ဒါကိုဟိုပုံနာရှိရောက်တာလဲအတင်းကြီးလူခန်းနေတာဝေသန္တရာမင်းကြီးကလည်းသဗ္ဗိဂိတညာနာပစ္စယောဟောတုတဲ့သဗ္ဗိဂိတညာရဲ့ထောက်မှန်ဖြစ်ပါစေတည်းဆိုပြီးတော့ကိုယ်ပုံနာတွေလာကြဟိဆိုပြီးတော့ပုံနာတွေလက်ထဲဆင်းပြူတော့အပ်ပြီးတော့ရွှေခရမ်းနဲ့ဝေခယုထဲမှာရေမောင်းပြီးတော့ရေစက်ချပြီးတော့ပေါ့ဗျာဆင်းပြူတော့ကိုပေးလိုက်တယ်တဲ့ပေးလိုက်တယ်တန်ကြီးရဲ့ယရနာတပါပုံနာတွေလက်ထက်ပါသွားပြီเนาะအဲ့ဒီတော့ပုံနာတွေကအဲ့ဒီစင်ပြူတော်ကြီးကိုစီးပြီးတော့ပုံနာဆိုတဲ့အမျိုးကိုလည်းအဲ့ဒီမှာကြီးအောင်ဒီဇာတကအထကတာကပြောထားတာသံပင်တွေကလည်းဘုံယုံမရဲ့မုတ်စိတ်ရှင်တွေကလည်းပဲမတ်တမပဲလက်ကတိချားကတိုင်းဝေတွေကလည်းဘုံယုံဖာယာခန္ဓာကိုမလုံတလုံးဝတ်ဆင်ပြီးတော့မြူမုံကိုအလင်းလင်းကပ်ပြီးတော့ချွေးတတိရီနဲ့ပုံနာတွေပါဆေးဒီတော်ကြီးပေါ်ထက်စီးပြီးတော့မြို့တောင်ပဲ့တကားကနေဝင်ခလေကောင်တဲ့တွေကဖြတ်ပြီးတော့မြောက်တကားကထွက်ကြတယ်တဲ့မြို့လုံးရွှဲလိုက်သွားတာသိတူလာအဲ့ဒါမြို့ထဲကလူတွေကထွက်ကြည့်ပြီးတော့ဟမ်ဘုဒ္ဓကြီးရဲ့ယရနာမဲသီးတဲ့ယရနာမဲတဲ့သုတံမျိုးမှာဘုဒ္ဓံယရနာကိုတန်ဖိုးမရှိတဲ့ပုံနာတွေတက်ပြီးတော့ဘယ်လိုလုပ်စည်းသွားကြတာလဲ။ဘာဖြစ်လို့ဒီပုံနာတွေတက်စည်းကြတာလဲဆိုတော့တမျိုးလုံးကဝိုင်းပြီးတော့ပုံနာတွေကိုဆဲကြဆူကြတယ်။ပုံနာတွေကရှင်မယင်ရေစက်ချပြီးတော့ဒို့ကိုလှူလိုက်တာကွာ။အင်းတို့ကဘာပြောခြင်းသေးလဲ။ဘာလဲနဲ့ရှင်ဘောကနေရန်ထောင်သွားကြသေးတယ်ပုံနာတွေကလည်းအဲ့ဒါစင်ပြီးတော့ကြီးထုတ်သွားကြပြိသားကြီးပါသွားကြတိုင်းကြီးရဲ့အာကိုးစရာတိုင်းကြီးရဲ့အသက်တိုင်းကြီးရဲ့အနှစ်တိုင်းကြီးရဲ့အချစ်စင်ပြီးတော့ယရနာပါသွားပြီဆိုတော့စင်တုတ္တရာတမျိုးလုံးကလူတွေဟာဘယ်သူမှမကျေနပ်ကြဘူးတဲ့မကျေနပ်ဆိုရမှာနှစ်ပိုက်ခွဲနားလေရလှူတယ်ဆိုတဲ့အလှူဒါနကိုမကျေနပ်တာမဟုတ်ဘူး
ပိစေယဆင်ပြူတော်လူသာကိုမကျေနပ်တာဒါနကိုကံကွက်ခြင်းမဟုတ်ဘူးလေပိစေယဆင်ပြူတော်လူသာကိုသာကံကွက်ခြင်းနော်ဘောရီတော်သံဃာတော်များမှာဝီမိသိခာဘုတ်တပုတ်ရှိတယ်တတ္တဒေယဝီမိပါဒဒုက္ခအဘတ်ဆိုတာသံဃာများရှိတယ်ဘဒ္ဒဒိညာဆိုတာကတဲ့ဒီဒီသားလူအများတရားဓမ္မများကကိုတော့ကိုသိဗဒံပေါက်ပြီးတော့လှူထားတဲ့ပြည်စီယောဒါတပီးတော်လည်းသိကြိုက်တယ်ရှင်ဘုရားနဲ့လည်းသိတော်တယ်ဒီပြည်စီလေးကိုတော့အတွက်ပါဆိုပြီးတော့တရားလို့ပေးတာကိုတော်ကအလှူလဲခံပြီးရောတရားတော်ဟိုလူပေးဒီလူပေးနဲ့အဲ့ဒီလိုလျှောက်ပေးကြလိုက်တော့လှူတဲ့လူကဒီကိုတော်ကိုလှူတယ်ဒီကိုတော်ကဟိုပေးဒီပေးဖြန့်ကျင်းပလိုက်ဆိုရင်လူလူရဲ့တရားတရားကိုအဲ့ဒါချက်စည်းတာနဲ့တူတယ်အဲ့ဒါပါခေါ်သတ္တဒေယဝိမိပါဒဒုက္ခအာဘဘုန်းကြီးတို့ဘာသာတော်များလည်းပဲအလူတော့လူရမယ်ဘယ်လိုပစ္စည်းမျိုးကိုလူရမယ်ဘယ်လိုပစ္စည်းမျိုးစောင့်ရှောက်ထားရမယ်ဆိုပြီးတော့ဒီစည်းကမ်းကရှိသေးတယ်နော်ကိုယ်တည်းလုံးတည်းကြီးလုံးရဲ့အမျက်တလုံးပြည့်တဲ့ရေရဏပါလေပိစေယရှင်ကူတော်ဝေဒန္တရမေသူပိုင်လာတော့မှန်တယ်ဒါပေမဲ့တိုင်းပြည်ကတော့ပိုင်ဆိုင်ခွင့်မရှိဘူးလားတိုင်းပြည်ရဲ့အသက်တွေဒီရှင်ကြီးဟာအဲ့ဒါကိုသူတယောက်တည်းပိုင်လို့ဆုံးဖြတ်ပြီးတော့လှူချလိုက်တော့တိုင်းပြည်မှာမိုးခေါင်လဲကယ်မဲ့လူမရှိဘူးငတ်မော့လဲကယ်မဲ့လူမရှိဘူးမိဘယရနာဒီပေါ်ထုတ်ပေးမဲ့လူလဲရှိတော့စစ်မဲ့ဒေသကိုဖြည့်ရှင်းမဲ့လူသွန်းကောင်းလဲမရှိတော့ဘူးဒီလေးပဲနောက်အဲ့ဒါကြောင့်တိုင်းပြည်ဒီသားတွေကမကျေနပ်တော့စုယုံပြီးတော့မင်းရှင်ချင်းမှလာပြီးတော့ပါလို့ကြတယ်လေ။စေတုတ္တရနဂရဝါတိနောစေတုတ္တရရှင်မြို့တော်မှနေကြတဲ့ပုဂ္ဂိုလ်ပေါင်းတို့သည်ဘိသနကံကြောက်မဲ့ဖွယ်ရာကောင်းလာသွားသောဘိသနကံကြောက်မဲ့ဖွယ်ရာကောင်းလာသွားသောဘလောက်ညာပေါ်ကြတယ်လေ။လာမဟာတနကျတိမွေငင်းတခြင်းထလောက်စွာထတော်မေတ္တိသံပကံဟိတိတောလောချင်းဒီမေတ္တိဒီဒီသံပံကပတတုံလောက်ခဲ့လေဒီမြေကြီးကိုတုံသွားရတယ်တဲ့သိစရာရှင်တော်ကြီးလူလိုက်တဲ့အချိန်မြို့သူမြို့သားတွေဝိုင်းပြီးတော့អော်လိုက်တဲ့အမှန်ကလည်းဒိဋ္ဌနကံចောင်းပဲပေါ်ရာကောင်းလာစွာသောလောမဟာတဏ္ဍတိမွေငင်တဖြစ်ရင်ဓာလောက်သာသတ္တောမဟာဝိရဝံကြည်ကြတဲ့ဤတန်းတဲ့အမှန်ကြီးသည်အာတိချက်ခဲ့လေသည်တဲ့မြေကြီးလည်းတုံသွားတယ်ကြောက်เสียကောင်းကောင်းအောင်လဲကြက်သီးထလာအောင်လဲတစ်မျိုးလုံးကရွှေနှန်းတို့ရင်ပြင်မှဝိုင်းပြီးတော့អော်လိုက်ကြအဲ့ဒီလိုអော်တော့ဝိသံတရာမင်းကဘယ်မှာရှိနေတုန်းလို့ဆိုတော့ဘုန်းကြီးတို့ပရိသတ်တွေသူရဲ့ဥပုံဆောင်မှာရှိနေတယ်ဝိသန္ဒရာမင်းကမှလည်းဥပုံဆောင်ဝဲနေတယ်ဆိုတော့လူတွေပေါ်တဲ့တန်ကိုမင်းကြီးမကြားဘူးပေါ့ဟုတ်လားအဲတဲ့လူဒီသားတွေပေါ်တဲ့တန်ကိုမင်းကြီးကြားတာဘာဖြစ်လို့မကြားလဲသူလည်းဥပုံဆောင်ဝဲနေပုံပေါ်တယ်သမတုလံပူရံအာတိသောသောသာဝိပုလောမဟာအဋ္ဌိနာလေပတေနံတိတိဝိနံရထဝတ္တလေဘေနံတိဝိတိုင်းကလွာများတို့ရဲ့ရထဝတ္တလေတိုင်းကြီးအကြီးပါတို့တဲ့ကြောင့်ကောင်းမြတ်တဲ့အခြေခံတစ်ခုဖြစ်ရနေတဲ့အဋ္ဌိနာကြီးပစ္စယရှင်တော်ကြီးကပတေနံဤပြီးလူတဲ့အခါမှာသမစုလံတိုင်းသာဒီလိုလူအလုံးစုယုံတဲ့အမှုကြီးပြီးအာတိတက်ခဲ့လေသည်ဝေပုလောကြီးကျယ်စွာသောဘောသောကြွေးကြော်တဲ့အမှန်ကြီးလည်းအာတိဖြစ်ခဲ့လေသည်တဲ့ပိစယရှင်တော်ကြီးလှူလိုက်တဲ့အခါကြီးကျယ်တဲ့လူစုလူဝေးမင်းနှံတော်ရောက်လာတယ်ကြီးကျယ်တဲ့ကြွေးကြော်တန်ကြီးလည်းပဲအကနိဌာယမတိတန်အတန်ကြီးဟာပြန့်ပြီးတော့တက်သွားတယ်တဲ့အဲ့ဒီချင်းဝေတန္တရာမင်းအလှရှင်ကဘယ်မှာတဲ့လဲသောပါဘုရားဥပ္ပောဆံဝင်နေတော့ဟာလူသင်လေးစူညာလာကြည်လားမဟာပတိကြီးကြီးလေတုံ့ဟီးသွားတယ်ဗာမြန်လေဟဲ့ဆိုပြီးတော့ခမီးတော်သိန်းစီမင်းကြီးကထွက်ကြည့်တာ
ဘယ်သူထွက်ချစ်တိုင်းပြည်အလုံးစုပြီးတော့နေတာကိုတကယ်တော်ဝင်ရှိတဲ့ဝေသန္တရာမင်းကထွက်မကြည့်ဘူးဥပုသ္စာဝင်နေလို့ဥပုသ္စာဝင်နေလို့သူထွက်မလာတော့ဘူးကိုဘယ်သူထွက်လာရလဲအေးသူဖေထွက်လာတယ်တဲ့ဒိသိမင်းကြီးထွက်လာတယ်အနာယေပေတိယုနေရာကနေပြီးတော့အဲ့လေငါသားရဲ့အရေးချင်းငါဖေထွက်ကြည့်အောင်ပါပဲဆိုပြီးတော့ဘေကြီးကထွက်လာပြီးတော့ဟာတိုင်းကြီးကစုံလိုက်လာဗာရိညာဖြစ်တော့ဆိုပြီးတော့ဘေကြီးထွက်ကြည့်လာအဲဒီတော့တိုင်းပြည်ကြီးသားလူများကဟာခလီတော်အားပြောတဲ့စကားဟောရည်ဝေဓမ္မတိဝတိရတ္ထံသုံးတော်ဝေတန္တရတော်ဝတ္ထံသောဟတိနံတစ္ဆာနာဂံရတ္ထကပူဇိတံမဟာရာဇမြတ်သောမင်းကြီးဒေဝအရှင်မင်းကြီးတေသိမင်းကြီးရတ္ထံတိုင်းပြည်အလုံးစီဝိဓမ္မံပြည့်စည်ခဲ့ပြီဘုရားမင်းကြီးတဲ့မင်းကြီးရဲ့တန်းကြီးဟာပြည့်စုံပါပြီ။ဘသူတွေပြောလဲ။နန်းတော်ရှိမှစုယုံလို့ဟောကြတဲ့လူအုပ်ကြီးကဝေဓမ္မတေဝတေရတံမင်းကြီးရဲ့နိုင်ငံတော်ပြည့်စုံသွားပြီ။ဘာကြောင့်လဲဆိုတော့တဝသင်ရဲ့ပုတ်တော်သားဖြစ်တဲ့ဝေသန္တရောဝေသန္တရာခေါ်တဲ့ရာဇာပြည့်ရှင်မင်းကကတ္တလဘေကြောင့်ဟတ္တိနံဟာဒီနံပစ္စယခေါ်တဲ့ရှင်ပြည်တော်ကြီးကောဗြဟ္မနာနံပုံနာတို့အားဒေသာတတိယာတိလူပိသူပါမိတ္တိမင်းကြီးရဲ့သဝိတန္တရာဒီဘယ်နဲ့ကြောင့်မထိုက်တံပဲနဲ့ပုံနာတို့အားပစ္စယရှင်ပြည်တော်ကိုပေးလိုက်ရတာလေအဲ့ဒါကြောင့်မင်းကြီးရဲ့တိုင်းပြည်ဟာဝိဓမ္မပြည့်စည်သွားပြီမဟာရာဇာမြတ်သောမင်းကြီးနာကံပစ္စယရှင်ပြည်တော်ကြီးဒီကရတ္ထတာပူဇိတံတိုင်းသာတည်သူတို့အလုံးတို့ကနာခိုးခိုက်ဦးတိုက်လေပူဇော်ခံရတဲ့စင်ပြူကြီးခင်ဖြစ်ပါပေတော့သီတော်နာဂရိကမြို့သူမြို့သားတို့ဒီမဟာဝိရဝံကြီးကျယ်တဲ့ဤတန်းကြီးကရဝိုင်းသောကောင်းကမှသူကြွေးကြော်၍နေကြလေကောင်းတည်းတကယ်ဆိုရင်တဲ့ဒီပုံနာတွေကိုထမင်းပေးဖို့ကောင်းတယ်အစမ်းအစာပေးဖို့ကောင်းတယ်အဝတ်အထည်ပေးဖို့ကောင်းတယ်လက်ဆောင်ပန္နာလောက်ပဲပေးဖို့ကောင်းတယ်ပုံနာတွေနဲ့တော်တာကတော့အစမ်းအစာအဝတ်အထည်ဒါလောက်ပဲတော်တာဒါလောက်ပဲတော်တဲ့ပုံနာကိုတိုင်းပြည်ရဲ့ထိတ်ဆုံးအနှစ်ဖြစ်တဲ့ယရနာပေးဖြစ်တဲ့ဆိုတော့မင်းကြီးရဲ့ပဝိတ္တံတရာဟာတိုင်းပြည်ကိုဖြစ်စည်းတာနဲ့တူတယ်တဲ့အဝိရောဒနာတိုင်းပြည်ရဲ့ဆန္ဒနဲ့မဆန့်ကျင်သင့်ဘူးဆိုတဲ့အပိုင်းတိုင်းပြည်ရဲ့အလိုဆန္ဒအတိုင်းပါလေမင်းတို့ကျင့်သုံးရမယ်ဆိုတဲ့အချက်ကိုဘုန်းကြီးတို့ပြောပါတယ်နော်ကဘာဥဒ္ဒရှိခဲ့ဘူးတဲ့ဒီမိုကရေစီရဲ့သဘောဟုတ်လားအိယံဒေဝန္တရာဇာနောသီဝိနံရတ္တဝတ္တနောကတ္ထံဝိသန္တရောဘုဒ္ဓောကဇံပါစေတိသင်္ကယသေခယသိဟိခေါ်တဲ့ဩခမိတောနဟောမင်းမြတ်ကတ္ထံဘေကံပါလေတေသင်္မင်းကြီးရဲ့ဘုဒ္ဓောသတိတဲ့ဝိသန္တရောဝိသန္တရာမင်းကြီးဒီကဇံသင်္ကယကြီးကိုပါစေတိဗျာမလနံပုံနာလိုပါစေတိပေးလှူလိုက်ပါပြီတည်းအယံကသောဤရှင်မြောင်ကြီးသီကပောရဏကဝံပါရာဇံတော်ရှင်မင်းတို့ရဲ့အစစ်အနတရားစောင့်ခြင်းရောက်ရလာတဲ့အမွေနှစ်ဖြစ်တယ်ရှင်မင်းတို့ရဲ့အစစ်အဆက်မှာကျင့်သုံးခဲ့သောတရားကိုဆက်၍ကျင့်သုံးတဲ့အတွေ့အကြုံရခဲ့သောဘာပါလဲအမွေအနှစ်မင်းကြီးတရားဆွဲပါကလည်းရှင်မင်းတို့ကျင့်သောအချက်အဲ့ဒီအချင်းချင်းချင်းရှင်မင်းကောင်းတွေလည်းပါရလဲရှင်ပြူတော်ရဒါကြောင့်ယခုရှင်ပြူတော်ကိုရခြင်းသူရှင်မင်းတို့ထံကပါရတာလဲအမွေကိုရအဲ့ဒါကရှင်မင်းတို့ရဲ့အမွေဟာတတိလုံးနဲ့ဆက်နေဘယ်လိုဆက်တတိယတတိလုံးနဲ့ဆိုင်နေရှင်ကအမွေမင်းကိုဝိသံတရာကတယောက်တည်းဘယ်နဲ့ကြောင့်ပေးခြင်းရပေးပြရတာလဲတန်ကြီးကမကျေနပ်ဘူးဒီကိစ္စဟုတ်လား
တတိုင်းလုံးတစ်ဒီလုံးပိုင်ဆိုင်တဲ့ပစ္စည်းကိုတယောက်ခဲကပေးခြင်းရပေးပြီလို့ပရိသတ်ကြီးပေးခွင့်ရှိသလားမရှိပါဘူးမရှိရင်မပေးနဲ့တဲ့ကိုစင်ဒီတော်ကြီးပေးပြတာနော်အဲဒီတော့တိုင်းပြည်ကလူအများကမကျေနပ်တော့နောက်ဆုံးစိတ်ခေါ်တယ်ဘောတာဟောဒီသစေတောနတ်ကရိတ်တိတိဝိနံဝဆနံဣတံမဟာရာဇသမုဒိနာအုံမင်းမြတ်တွန်သိမင်းဤသည်သိဟိနသိဝိတိုင်းသာလူအများတို့ရဲ့ဣဒံဝဆန္နံဒီသကားကိုနကရိတတိတကယ်လို့ဗာနာမထောင်ဘူးဆိုရင်ဒါကစိတ်ခေါ်တာချဲလင်းလို့တာမင်းတိုင်းသူဒီသာလူများရဲ့ဇကားကိုနားမထောင်ဘူးဆိုရင်အနားမထောင်ဘာလို့မေရတ္တဟပုဒ္ဒေနာသိဝီဟတေကရိတ်ကရိတ်သိဝီတိန်သာလူအများတို့သည်ပုဒ္ဒေနာတာဟသာတော်နဲ့တကွာပါတံသိမင်းဤသောဟတေလက်ထဲမှာကရိတ်ကရိတ်ပြုကြပြီလိမ့်မယ်သိဝီတိန်သာလူအများတို့ရဲ့ဇကားကိုနားထောင်ရင်ထောင်နားမထောင်ဘူးဆိုရင်တော့သာရောအဖေရောဖေရောသာရောဘာဘာနှစ်ယောက်စလုံးကိုသီဝီနံဟတ်ထေကရိတ်တဲ့သီဝီတိုင်းသာလူအများကလက်တဲထည့်ထားလိုက်မှာလက်တဲထည့်ထားလိုက်မှာဆိုတော့စဉ်းစားရစဉ်းစားရမလုပ်ကြမလဲဆိုတာဟုတ်လားအဲ့ဒီလိုချိန်မောင်းတဲ့ပြည်သူပြည်သားကြီးရဲ့အပန်းကိုသိသိမင်းကြီးကြားတော့ချက်သိမ့်တစ်ဖြင်းဖြင်းထဟာတိုင်းပြည်ကခြေနံတော်ရှိမှစူပြီးတော့ငါနဲ့ငါသားတော်ကိုသူတို့လက်ထဲထည့်ထားလိုက်မယ်လို့ဆိုပါလားသူတို့လက်ထဲထည့်သွင်းပြီးတော့ဘာများလုံးမသိဘူးဘာမဲထားမလားဘာများလုံးမလဲကျိုးမဲတုပ်မလားထောင်မဲချမလားတန်ဒီကနှင်ထုတ်မလားအချင်းချမလားဟတ်ဒီကရိတ်ကရိတ်လက်ထဲထည့်ထားမယ်ဆိုတာကဒိဗ္ဗအများကြီးရှိတယ်လို့ရှင်ကလုံးလို့ရအဲ့တော့သူတို့လက်တွင်သူသင်းဆင်းရတော့မယ်အခြေအနေတော့ရောက်နေပြီတန်ဒီကလည်းဆူလာပါများပါလိမ့်မလဲခမီးတော်ပေးစီနဲ့နန်းတော်ပြတင်းပေါက်ကနေထွက်ညောပြီးတော့တန်ဒီရဲ့စံသားကစောင်းပြီးတော့နားထောင်အဲ့ဒီကတန်ဒီပြည်သားတွေကမင်းကြီးဒီစကားနားထောင်ကျွန်တော်တို့ဖြစ်ချင်တာကိုပြောမယ်ကာမဒါနဘတ်တော်မာသိရတေသာတိဝိနာပတုတန်ဒီကြီးဖြစ်ချင်ဖြစ်သွားပါစေဒီပါဠိတော်နှစ်ပိုက်ကကာမဇနပတ္တမာတိရတ္ထံသာတိဝိနကတုတဏီယောကြည်ရွာတိပပျက်ချင်းပြတော်မစေနာဟံတိဝိနံဝဆနမဲတော်တိုက်သူကြီးတလူအများပြောတဲ့စကားကြောင့်အဒုသကံမဖြစ်စည်းတတ်သောမနှိမ်ငင်းတတ်သောမချုပ်ချယ်တတ်သောမဖန်စည်းတတ်သောရာဇပုတ်တံငါသားတော်ကိုမကာရတာငါတဏီကနာပတ်ပါစေရန်ငါနှင်းမထုံနိုင်ဘူးတဲ့ဗျာခတ်တင်းနေခတ်တင်းနေဟုတ်လားမင်းတို့ကလည်းပြောနေပြီကွာငါတိုင်းပြည်ပြချင်းပြတော့မစေငါသားတို့ကတော့ငါတိုင်းပြည်ကနှင်းမထုံနိုင်ဘူးတဲ့ပုံတော်ဟိမမဩရတော့ငါရှင်ကဖြစ်တဲ့ရှင်သားမလို့ငါမထုံပြနိုင်ဘူးတဲ့တင်းတင်းပဲပြန်ပြောတယ်ဗျာရေဒီယိုမပါဘူးတယ်လီဗီရှင်းမပါဘူးတည့်ရပြောတယ်ဒီလိုလားသိသိမိမိပြောနေတာဟုတ်လားနာသဟန္တတမင်းဒုဗိယံအရိယသီလဝတ္တဟိတောငါမဟာကိုချင်းသီလနဲ့ပြည့်စုံပါတယ်ဒါလို့သီလကောင်းအကျင့်ကောင်းတဲ့ငါသားကိုငါသည်မဖြစ်စည်းနိုင်ဘူးအတိလောကောပိမေအတ္တပပိစ္စပတဝေဘဟုငါသားကိုငါဒီလောက်ပဲလိုက်ပြီးတော့စောင်းလျှောက်ထားတဲ့အတွက်ကြောင့်အတိလောကောပိမေအတ္တငါမှာမကောင်းတဲ့တွင်ဒီဖြစ်ခြင်းတိုင်းဖြစ်ပါစေပပိစ္စပတဝေဘဟုမကောင်းတာတွေဘယ်လိုပဲတိုးပွားရည်သာစေကံမူအဲဘာပြောလဲပပစေယံတတ္တဟတာဘုဒ္ဓောပိမမဩရတော့ငါသားကိုငါတိုင်းဒီကနေမထုံနိုင်ဘူးတဲ့ကတံဝိသန္တနသုတ်တံတတ္ထိနာဘာတယမသိဘယ်နဲ့ငါသာယင်ကဖြစ်တဲ့သားဘာဖြစ်လို့ငါတပ်ပြမလဲတတ်လဲမတတ်နိုင်ဘူးတင်လို့
ခဏပေါ့မြို့တွေရွာတွေပြက်ချင်ပြက်ပစီတော့ခတ်တင်းတဲ့အဲ့ဒီလူလေးပြန်ပြောအဲ့တော့အောက်ကနေဝိုင်းပြီးတော့ပေါ်ချတဲ့လူအုပ်ကြီးကလည်းမလျှော့ဘူးနော်ဇွဲကောင်းရင်ဟုတ်လားကိုနဲ့ကလင်းစည်းတဲ့လူ၃ယောက်လို့မဟုတ်ဘူးအဲလင်းစည်းတဲ့လူ၃ယောက်လေဦးကဘာဖြစ်နေလဲလေဦးကပြောဘာဖြစ်နေလဲဖယားဖယားတနောက်ကြီးကခိုင်ခိုင်လောက်နေတယ်လေလေကောင်ကလေဝင်းကောင်ကလူကတော့စိတ်ကူးရင်ပြီးတော့ချောင်စီးနေတာနော်ကိုးနားတော်ရှိမှလူအုပ်ကြီးကလည်းတညီတဲ့ယူနတီဟလာမော်ရယ်လတီကွာလတီရိုင်ယယ်လတီအကောင်လုံးစနစ်တကျမင်းကြီးနဲ့ရင်ဆိုင်ပြောနေကြတာရင်ဆိုင်ပြောနေကြတာအဲ့လိုရင်ဆိုင်ပြီးတော့ရှင်မင်းနဲ့ပြည်သူနဲ့ရှင်မင်းရဲ့ရင်ဆိုင်ပြောခွင့်ရနေတာကအဲ့ဒါThe meaning of a democracy, eh? At a democracy, Kaba Udeka, Shigeja, Guma, Pyoko. Mana Dandina Badina, Nahi Lopana Naraha, Baba Zehi Dari Raja, Wendy Wendy, Baba De, Pidu Dira, Rega, Yola. Many a man, a yimmy, you ba, so you know, many go your son or go your canoe, let her market, time, man. Many go your, Minta go your, Baloka, let that get time, man, so the Gunaga, Luoji, that dead beetle, Ochome, Hebe, Yan, Shaw, Balam, Diva. Now, Jelly, young, my boy, young, as you hola.အဲ့တော့ဒီသားတွေကနောက်ပါပြောတော့ဆိုတော့မာနန္ဒန္ဒီနတ္တေနနာဟိသောမန္တနာရဟမေနိမိနိယေသသောဝိသန္တရာကိုတတ္တိယအနှစ်အချစ်ဖြစ်တဲ့ရှင်ဒီရောယရဏပိဖြစ်တဲ့ဝိသန္တရာကိုမာနန္ဒန္ဒီနတ္တေနနာဟိသောမန္တနာရဟဒုံးနဲ့လည်းပဲမရိုက်လိုက်ပါနဲ့ထောင်သွင်းလို့လည်းအကျဉ်းမချလိုက်ပါနဲ့ဒါနဲ့လေနှုတ်နှုတ်ဆင်းမွန်ပြစ်ခံမျိုးလဲမလုံလိုက်ပါနဲ့တဲ့တိုင်းပြည်ရဲ့မေတ္တာဒါကအဲ့ဒါပါလဲဒါနဲ့ဆင်းခြင်းဒုက္ခရိုက်ခြင်းထောင်ချခြင်းတော့မလုံလိုက်ပါနဲ့ဒါနဲ့မလုံရမလဲဗမ္မာသေးဟိသနန္ဒရထာနန္ဒရတာတော့တိုင်းပြည်ရဲ့အလိုကိုမကြည့်ပဲနဲ့တိုင်းပြည်ရဲ့သဘောတူညီချက်ကိုမယူပါနဲ့ဟုတ်လားဒီလိုပေါ့တိုင်းပြည်ရဲ့သဘောတူညီချက်ကိုမယူပါနဲ့တိုင်းပြည်ရဲ့ယရနာကိုတိုင်းပြည်အပြင်ထုတ်ပြတဲ့ဝေသန္တရာဆိုတဲ့အင်းကြီးကိုအဲဒီလိုဆိုတော့ပြိတ္တကြီးကတော့နားလည်တယ်ပေါ့ဟုတ်လားတဲ့ဒီအလိုသာတည်းမယူပါပဲတဲ့ဒီရဲ့ယရနာကိုထုတ်ပြတဲ့ဝိသံတရာမင်းကြီးကောရထတိုင်းနိုင်ငံကပပစေဟိနှင်ထုတ်လိုက်ပါဘုရားဘသူဘာလို့ပြတဲ့ဒီရဲ့ခန္ဓာကိုမယူပဲတဲ့ဒီယရနာကိုထုတ်ပြတဲ့ဒီမင်းကြီးကိုတန်းပြေကပဲထုတ်လိုက်ပါတော့နှင်ပြလိုက်ပါတော့ထောင်တော့မချထားပါနဲ့ကျိုးလဲတော့မထားပါနဲ့ဒုံးလည်းလေးမရိပ်ပါနဲ့ဒါနဲ့လည်းမခုတ်ပါနဲ့မလိုရမလဲပပစေဟိသနာရထရတတံဒီမန္တောဝိသံတရာမင်းမပပစေဟိမြင်တော့လိုက်ပါဝေကေဝင်ကပပတိဟိမွန်တာကဝင်ကခေါ်တဲ့တောင်ကြားတဲ့မဝတ္တုနေပါစီတော့ဘယ်မှာနေရဟိမွန်တာကဝင်ကခေါ်တဲ့တောင်ကြားထဲသာပို့လိုက်ပါတော့တဲ့ဝင်ကဆိုတဲ့တောင်ကြားအများကျော်တဲ့ဝင်ကဘာတောင်ကြားဟောလားဝင်ကေဝတ္တုပပတိဝင်ကေပပတိဝင်ကခေါ်တဲ့တောင်ကြားထဲမဝတ္တုနေပါစေတော့လို့ရာဇဝါသီနောတိုင်းသာပြည်သူလူအလုံးတို့ကသင်္ဆေယံနာမရာတံခမိတော်သိသိမိမိကိုအဝါဆုံးရွှေနာကြောင့်တန်တော်ဥတင်ကြလေကုန်ပတိအံကြတီအချက်သာဓုကန္နာခေါ်ပေးရမယ်ဒီရှင်မယင်နှင်ထုတ်တဲ့အပိုင်းဟုတ်လားတဲ့ရဲ့ယရနာကိုတိုက်ကြီးဆန္ဒမယူဘဲနဲ့ထုတ်ပြတဲ့ရှင်မယင်တဲ့ဒီကသာနှင်
ကျင့်တဲ့တကယ်မင်းကောင်းတပါးကိုတန်းကြီးကနှင်ခိုင်းနေတာဟာပါလဲသိနေတာတန်းကြီးရဲ့ဆန္ဒကိုစန့်ကျင်လာလို့ရှိတယ်နော်တရားပြည့်တယ်ဆိုတဲ့အသေးပဲမှာကြီးကြီးကျယ်ကျယ်ပြတ်သွားတာမဟုတ်သေးဘူးအလိုလိုတော့လိုတာပဲတန်းကြီးရဲ့အနှိမ့်ဇရနာကိုလူပြစ်လိုက်တဲ့အတွက်ကြောင့်အဲ့ဒါတန်းကြီးကမကျေနပ်လို့ ชวนนั้นก็ลาพี่รอสู้พี่รอสันดะปะจะกาเด้วิตันตระษัตไถก็สันดะปะกันเลยบ่ทีนั้นเนาะเมญีก็บ่ပြောได้มาดูจิล่ะเอตาเสสีวินังสันโดสันดานะปะนุดามะเปยใต้สีเมญีก็เลยเป้เต่ฉิเสียก้องชีเมญะชีเมญะฉิเสียก้องเอตอเอวีก็ ဒီဝိနံဒီဝိတန်သာလူအများတို့ရဲ့ဆန္ဒသောဆန္ဒပါရီအဲဟိုတုန်းကလည်းဆန္ဒမင်းနန်းတော်မှာလာပြလာပြဒီကနေ့ကမှဒီမွန်စတရှင်ဖက်တူပါလို့ပြောတာဟိုမှာကဆန္ဒမင်းသွားပြီးတော့ပြောတယ်ဧသာစေသီဝိနံဆန္ဒဧသာဒီဝိနံဒီဝိတန်သာလူအများတို့ရဲ့ဆန္ဒသောဆန္ဒပါရီ သိဝိတေသလူအများရဲ့ဆန္ဒကဝေပန္တာကိုတိုက်ပြီးကနှင်ထောက်အင်းမော်တာဝိသဘာတောင်းကြားတဲ့ဟောလာဒါပဲကောက်တယ်တိုင်းပြီးဆန္ဒဆန့်ကျင်လို့ဆန္ဒနာပန္နုဒါမသိသိဝိနာသိဝိတေသလူအများတို့ရဲ့ဆန္ဒဆန္ဒကိုမယံငါတို့တို့နာပန္နုဒါမသိဆန့်ကျင်ပဲမလောက်ကြပါစို့နဲ့ အဲတိုင်းပြည်သားလူအများရဲ့ဆန္ဒကိုဘာလဲတော့ဗျာသိဝိနံပြည်ဝိတန်သာလူအများတို့ရဲ့ဆန္ဒခန္ဓာကိုနာပန္နုဒါမသိဆန့်ကျင်ပဲမလောက်ကြပါစို့နဲ့သိဝိမင်းကြီးပြောတယ်သိဝိတန်သာလူအများရဲ့အလိုဆန္ဒကိုတို့များဆန့်ကျင်ပဲမလောက်ကြပါစို့နဲ့ဆန့်ကျင်ပဲမလောက်ပါဘူး အဖေဖြစ်တဲ့သိသိမင်းကြီးကလည်းတန်းကြီးဆန္ဒကိုမဆန့်ကျင်ဘူးဆိုရင်မဖြစ်သေးဝေတန္တရာလည်းပဲတန်းကြီးရဲ့ဆန္ဒကိုမဆန့်ကျင်သင့်ဘူးပေါ့ဗျာဟုတ်လားဒါပေမဲ့အေမံသောဝတ္တုရတ္ထေသောတော်တန်းကြီးကိုအမိမပေးပဲတန်းကြီးယရနာကိုတခြားတန်းကြီးပို့ပြတဲ့ဝေတန္တရာဘိ အိမရတ္တိဒီတညလောက်တော့ဝတ္တုနေပါစီအောင်တော့တဲ့တညလောက်တော့နေပါစီအောင်ကွာဘယ်လောက်လဲတညပဲတညပဲသိကြလို့တော့မဖြစ်ဘူးဟုတ်လားကာလေသပရိဘုံသတုတဲ့တညလောက်နေပါစီအောင်ဆိုတာမှာနောက်တစ်ပိုက်ပါလာတာတော့အံ့ဩစရာကောင်း တဏှာလောက်နေပါစီအောင်နဲ့ဒီမှန်သောဝတ္တုရတ္တိတဏှာဘာလို့ကိုနေရမှန်းလဲလို့ဆိုတော့ဒီမှာကာမီကာမရုပ်ကိုပရိဘုံဇတုသုံးဆောင်ပါစီအောင်နဲ့သူ့အဖေကြီးကလည်းသူ့သားကိုလည်းကြည်တယ်ကြည်တယ်တဏှာလောက်နေပါစီအောင်ကွာတဲ့သူ့တဏှာတော့သူ့ကာမဂုဏ်လေးသူသုံးဆောင်ပါစီအောင်နဲ့အဲဒီလိုဝင်တော့ပါအဖေကလည်းတိုင်ဖောက်ကတင်းကြီးတာနော် အဲ့တော့တိုင်းပြည်သားလူများကလည်းအင်းဒီတညတော့ဒီကံကြည့်ပါဘူးထားသေးတာပေါ့ဒါပေမဲ့တန်းကြီးကတညသာဆိုရင်တော့ထားပါမယ်ဒါပေမဲ့နော်အဲ့ဒီတညကောင်းကောင်းနေပါစေခုနဝင်ဆုံးဒီနဝင်ဆုံးမလုပ်သေးနဲ့မထားကြပါဘူးတတော်ရတရားဝိဝန္တာနေသူရိယောက္ကမနပတိ ပမေကာတိဝေယောဟောတဝါရတ္တပပ္ပဇယံတုနံရတ္တဝါဒီနောတိုင်းသာပြီသူလူအများတို့တတောရတ္တယာဝိဝတ္တနေဒီညကောလို့နောက်ရမိုးလေတဲ့အခါမှာသူယောက္ကမနပတိနေထွက်ပြီနေတပြိုင်နက်ခဲဒီညကောနောက်တည့်ရဲ့နေထွက်တာနဲ့တပြိုင်နက်ခဲ ဒီဝေယောဒီဝိတိုင်းမှာလူအများတို့ဒီသမက်ကဟုတ်တော့ဘယ်နဲ့ဒီစလုံးကလည်းကျန်ကျန်ပါမပါလာရန်လည်းမသိပါဘူးသမက်ကဟုတ်တော့တဲ့သမက်ကဆိုတာပါ
กูเบ็ดตะแมกก่อยหมดตะแมกสะลงอ่ะอธิบดีบาบอกตะแมกยูนิตี้บอกตะแมกဆိုတာยูนิตี้ညီညွတ်เนาะမိဝင်ရောသီဝိတေနလူများတို့သည်တမက်ကဟုတ်တော်ဗျာတမက်ကတွေဖွဲ့ကြပြီတော့အဲဒီလူများကလို့ပြောကြည့်တာဟုတ်လားတမက်ကဟုတ်တော်ဗျာတမက်ကတွေဖွဲ့ကြပြီတဲ့အခါမှာနန္ဒောတိုင်ကြီးသံဃာကိုဆန့်ကျင်နေတဲ့ဝိသံတရာကိုရထတိုင်ကြီးမှပပဇယံတို့နေထုတ်ခံကြပါပြီတဲ့ဒီတညလေးသူကာမဘုံခံစားပြီးနောက်တည့်ရဲ့နေထွက်ခါနဲ့တပြိုင်နဲ့တည်းသင်တို့တွေအာလုံးသမက်ခါဟုတ်တော်ပါသမက်ကတွေဖွက်ကြဖွက်ကြပြီးတော့ငါသားတော်ကိုတန်းပြီးကနှင်းနိုင်ပါပြီကွာတဲ့ဒိဗီမင်းကြီးကဖွင့်ပြလိုက်ပြီတဲ့နော်အဲ့ဒါကဘာဥပဒေမုတ်ခေရှိဒီလိုရတယ်အဲ့ဒီကပြီးပြီးတဲ့လူအများကလည်းကောင်းပြီဂျင်နာပြီမလက်ပင်ကအနည်းဆိုရင်တော့ဒီဝိသံသရာကိုတန်းကြီးကနေရမှာတညတော်နေစေကောင်းလေသူသားသူမယားနဲ့သူ့ဟာသူချမ်းသာတာနေစေကိုမနဲ့ကြမလာပြီးတော့သူယုံကြသေးတာပေါ်ဆိုပြီးတော့ညဥ်ရံခန္ဓာပြပွဲပြီးသွားတယ်အလုံးပြန်သွားကြတညတာနာပြီးတော့ခင်းနေပါလို့ခြားပြီးတော့စောင့်နေကြအဝိသံသရာကညထွက်လာပြီးတော့ဆင်းကြည့်တော်လည်းမဟုတ်ပါတဲ့ဒိဋ္ဌိဟာဒီပါထုတ်သွားရင်ခဲအောင်မလေဒါကြောင့်ဘုရားတော်ဆိုတော့မလုပ်ပါဘူးဘုရားတို့ပြိဿတ်အလှကိုတရားမပြင်သာလှူတာပါမှတရားသဖြင့်လှူတာလည်းသူဘာမှမလုပ်ပါဘူးဘုရားတော်ဆိုတော့တကယ်ဓမိကဓမ္မရာဇာပါဒါကြောင့်တန်တီကစိတ်မချလာတာမမဲအဲ့ဒါမိမိကဒိဋ္ဌိမိမိကအဲကတ္တာရလို့ခေါ်တဲ့ဝေသန္တရာရဲ့ကိုယ်ရေးအရာရှိပေါ့ဝေသန္တရာရဲ့အဲဒီလေးခင်လို့တော့ရပါပေါ်မလဲအတွင်းကြီးအတွင်းဝင်ပေါ်လေအဲ့လိုအမတ်ကြီးတယောက်ကိုခေါ်ပြီးတော့ပြောတယ်ဟေးငါသားတော့ဝိသံဃာကိုသွားပြောလိုက်တိုင်းကြီးကတော့တပြည်လုံးသူ့ကုန်ပြီပြည့်စရာရှင်ယူတော်ကိုပို့ပြတဲ့လူပြတဲ့အတွက်ကြောင့်တိုင်းကြီးကမချေနိုင်ကြဘူးအဲ့ဒါတိုင်းကြီးကနှင်ထုတ်လိုက်တဲ့ဝင်ကပါတောင်တန်းကိုထွက်ခွာရမယ်ဒီတိုင်းကတော့ငါခွင့်တောင်းထားလို့အဲ့ဒါခွင့်ရပါတယ်နမေငါမနဲ့လေတွဲရင်ထွက်ရမယ်လေတွက်တာနဲ့တကယ်မယ်လေထွက်ရမယ်အဲ့ဒါတော့အမကြီးဘွားပြောဆိုတော့ဥပုသ္ဆောင်ဝင်နေတဲ့မင်းသားကိုဝိသံသရာမင်းကိုတို့ရဲ့ကိုလုံးတော်အမကြီးတို့ရဲ့အမကြီးကသွားတော်ဦးတင်အဲခမီးတော်ရဲ့စကားမို့လို့ပြောရပါတယ်ကျွန်တော်မျိုးစိတ်တော်မထိုးပါနဲ့အမျက်တော်မရှပါနဲ့ရှေးဘင်းကခုခံကံကြွယ်တာတွေအများကြီးလောက်ထားပြီးတော့မှရှောက်ရတယ်တော်ဦးတင်ရတယ်မင်းတို့ရဲ့အမျက်ကလည်းကြောက်ကြတယ်ကောင်းတယ်မွေဟောက်လို့ဖြစ်တတ်တယ်တောင်းမစကားတွေများကြီးပြောပြီးတော့မှသရဝူးတင်ဒီလိုဒီလိုတော့ဖြစ်နေပြီတန်းကြီးကပြည့်စရဆင်ကြီးတော့တူပြီးတဲ့အတွက်ကြောင့်နေထောက်နေပါတော့မနေ့ပင်ကဝင်းကပါတောင်နှန်းကိုကြွပါလားခမီးတော်ကပြောလိုက်တယ်ဆိုတော့ဟေးတန်းကြီးကဒီလိုများလားဒီလိုပဲဆိုတော့ချက်ချင်းဘုန်းဆောင်ကထက်လာခမီးတော်နဲ့လာဆွေးလေးခမီးတော်ဒီလိုလာပြီးတော့အမကြီးပြောနေတယ်ဟုတ်ရဲ့လားဟုတ်တယ်ငါသားမနဲ့လေထွက်ရတဲ့ကြီးကထွက်ရဆိုတော့ဝေသန္တရာကမင်းသားကဝေသန္တရာမင်းကြီးကခမီး